shopping ali. Vamos a ir de la noche, ya van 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 a ir de la noche, ya van
يعني ليه تنام تقول تجيبنا وليش بلوكي سنجر قايم جولينا كفاية ويتوجي ما استمعنا بدلا دلنجو نسواتي عشيني بوضو قوضو ينزو دوغو فوزو برودو عبشين نموتا تقولي بسوية بلجا بلجا ဒီဆက်လုပ်တာရုပ်တန်ကြီးကိုငါလို့လိုလိုက်တာကျွန်တော်စိတ်မဖြူစင်တော့ဘူး
กิเลสตาဖြစ်သွားပြီဆိုတာဘုံကြောက်တာပြောရတော့ပြောရတော့မယ်ဆိုတော့ဘယ်လိုကျွန်တော်တို့သွားမှာလဲလောကထဲမှာကျွန်တော်နားလေတဲ့အခုကျွန်တော်ဥပမာသွားလောအရင်ကဥပမာလို့ပြောတယ်ခုတော့ကျွန်တော်ဥပမာလို့ပြောတော့လောတစ်ခုကျွန်တော်သင်ပေးတော့လောဆိုနေရာမှာကိုသင်ပေးမယ်ဒီနေရာမှာကိုသဘောပေါက်လို့ရှင်ဩဒါကြောင့်မဟုတ်ဘူးဒီယုံနယ်လို့ယူလိုက်ယုံနယ်ကိုငါလို့ယူလိုက်တာကစိတ်မဖြူစင်ပါလားဆိုတာသူတကယ်လက်ခံသွားလိမ့်မယ်အဲ့ဒီမှာကိုဒါယုံကမားနေပါလားလို့လက်ခံကိုယ်ကကရုပ်တံကိုငါလို့ယူလိုက်တာဟိုငါပဲဖြုတ်ရမှာလည်းသိတယ်တမိတယ်ကိုယ့်ကိုယ်တကယ်ဖြုတ်တင်တယ်တကယ်မှားနေတယ်လို့ကျွန်တော်တို့ကဒါအိုက်ကိုယ်ကမှားနေတယ်လို့ဒါအိုက်မမြင်ဘူးဒီလိုယူလိုက်တဲ့အတွက်ကြောင့်ကိုယ်ကပြဿနာတွေအားလုံးစဖြစ်ခဲ့ရတယ်ဆိုတဲ့ဟာကြီးကလည်းဉာဏ်ထဲမှာမပေါ်ဘူးမပေါ်တဲ့အတွက်ဒါအိုက်ကိုကျွန်တော်တို့ကတကူတကအားဆိုင်ပြီးဖြေရှင်းရမယ်လို့စိတ်ထဲမှာမတက်ကြွဘူးเสียเปียเปียโลกมาโลกนี้ขึ้นขึ้นเนี่ยดิอาศีลต้องเปียเปียมั้ยโหเกษาขึ้นเนี่ยรู้จ้าไล่กันแล้วสึกก็ไม่รู้เท่เลยเกษาขึ้นเนี่ยรู้จ้าไล่กันสึกก็ไม่รู้เท่เลยตีร่มมาเว้ยยุคนั้นโหงาโลอยู่ไล่กันเนี่ยสึกก็ไม่รู้เท่เลยมาไม่เจอไอ้ตีร่มมาเว้ยที่ยกอ่ะတို့မှမဖြစ်တာဒါပေမဲ့အဲ့လိုဖြစ်အောင်လဲကိုကမသိဘူးဖြစ်တာကိုကကြည့်ရင်ကင်ဆာဖြစ်တဲ့နဲ့ဒီတော့မှပဲတော်တော်တွေးကြွရှိတယ်ကိုယ်တိုင်သဘောပေါက်နေပြီဒါတော့ခုရုပ်တဲ့ဟိုငါတို့ယူလိုက်ကြတယ်ဒီတော့မှပဲဆိုတော့မပြောဘူးမသိဘူးဖြစ်နေလို့ဟဲ့လားရုပ်တဲ့ဟိုငါတို့ယူလိုက်တာနဲ့လေကိလေသာဖြစ်အဲ့ဒီကိလေသာနဲ့ငါနဲ့ကာယကံဝစီကံမနောကံတို့ပါတယ်ကံဖြစ်ကံလည်းဖြစ်ရောကံဖြစ်တော့တည်တဲ့ခါကျနောက်ဘဝနောက်ခန္ဓာဇာတိပြန်ရတယ်တော့ဇာတိရတယ်နောက်ယုတ်နေရနောက်ယုတ်နေရအဲ့ယုတ်နေငါလို့ယူလိုက်ငါလို့ယူလိုက်တော့ကာယကဝစီကံနဲ့မနောကံလို့လို့ပြောကိလေသာမသိဘဲနဲ့ဘာသေးတော့ယုတ်နေတဲ့သေးတယ်ယုတ်နေတဲ့သေးတော့ကံကဒီကိလေသာမသိတော့နောက်ဘဝနောက်ခန္ဓာပြန်ရတော့ကင်ဆာဖြစ်တယ်မှာဆရာပြောနေတယ်တဘဝပဲသိတယ်တော်နေဘုရားပို့ဆိုးလဲနေတဲ့ဒီကောင်အဲ့ယုတ်နေကိုငါလို့ယူလိုက်တာအသေးကိုမဆုံးတော့အဲ့တော့တခါသေးတာကြိုက်တာအသေးမဆုံးတာကြိုက်တာဟမ်ဇရဘျောဘောဇရဘျောတခါသီလာကြိုက်လာအသေးမဆုံးနိုင်အထက်ထက်သီလာကြိုက်လာတော့ဘယ်လိုဖြစ်ရမလဲဟမ်ဘာကိလေသာတွေလာပဲကြိုက်တယ်ဘယ်လိုပြောတတ်လာလဲအခုလေငယ်ရင်လက်အဲ့ဒီအတန်ကိုဇရကြားနေတာတွေ့ရလေတွေ့ရတာရိုးတာညံ့ကြတခါသီလာကြိုက်လာထက်ထပ်ပါမသေးတာကြိုက်လိုက်တော့သူကအဲ့ဒါပဲစွဲတာဘာပြောမှမသိလိုက်ကခုလေးကတော့ရွေးရမယ်လို့ထင်နေတာသူကအဲ့ဒါကခုပဲရွေးစရာလို့ထင်လိုက်တာဟုတ်ကူလေဉာဏ်ရည်လည်းလည်းကြဆယ်ကိလေသာတွေလည်းပဲကြိုက်ပါဆိုပြီးတော့လာပဲလင်းလာဒါပေမဲ့ကျွန်တော်တို့ကအဲ့လိုထွက်တယ်ဘူးအဲ့ဒါထွက်တွေးနေဆရာပြောတင်တာကျွန်တော်အဲ့လိုထွက်ဖို့မတွေးရဘူးဟိုထောင်ကြတာကြိုက်တာထောင်ထွက်တာကြိုက်တာကောင်းကြရတဲ့ကောင်ထွက်တဲ့ကြိုက်တာကောင်းဖြစ်တာအဲကောင်းဖြစ်တာလွတ်ထွက်မှာထောင်ကိုဖြတ်ချလိုက်ရင်ကြားစရာလည်းမလိုဘူးလွတ်စရာလည်းအဲ့လိုကိုကျွန်တော်ထွက်ပြီးတွေးရတယ်ဆရာပြောနေတာဒီမဲ့အခုတရားလို့ကအဲ့လိုတွေးနေတယ်တွေးရတွေးစတဲ့ဘုဒ္ဓတခါတဲ့ဟိုပြဿနာကိုလေရှင်းကိုပြဿနာကိုရှင်းထုတ်တာမဟုတ်ပြဿနာကိုမရှိတော့တာပြဿနာရှိနေရှင်းနေအောင်ပါအခုကပြဿနာကိုမရှိတော့တာပြဿနာမရှိအောင်သင်ကြတဲ့ပညာရက်ပြဿနာရှင်းသည့်ပညာရက်ဟုတ်အခုကျွန်တော်လောကတည်နေတဲ့ပညာရက်ပြဿနာရှင်းသည့်ပညာရက်သူကပြဿနာရှင်းတာမဟုတ်ပြဿနာကိုမရှိတဲ့ပညာရက်ဒီနေ့ပြဿနာမဟုတ်တော့ပြဿနာလို့မဟုတ်တော့ဦးသိသွားတဲ့ရှင်းကြလေလို့ရေးလာတို့လည်းရှင်းရည်နေတယ်ရတယ်လူတွေကလည်းရှင်းရမှရှင်းတဲ့တယ်အဲ့လိုဖြစ်တယ်ဟာတို့ကနော်အဲ့လိုဖြစ်တယ်လို့ဒါက philosophy ပဲဒါပေမဲ့ဒီ philosophy ကနားလေအဲ့မဲ့ကျွန်တော်တရားသင်တယ်ဆိုအဲ့လိုအတွက်သင်တယ်လို့ကျွန်တော်သဘောမပေါက်ဘူး။ဟမ်အဲ့တော့ကင်ဆာဖြစ်ရင်တစ်ခါပဲသိတယ်။ရုပ်တံတော့ငါတို့ရင်ထက်ထက်သိတယ်။ဘယ်ဟာကြိုက်လဲ။အမလေး။အမလေး။ဒီလိုတုံးရက်နဲ့ဈေးမှာဒီလိုအတန်ထွက်အောင်မနေလိုရတာ။ဒါကလည်းကာကြည့်ဒီမှာအောက်မှာလည်းပြေးတာလေ။
အဲ့တော့ဉာဏ်နဲ့မရောက်သွားဘူးဆရာပြောတဲ့ကစဉ်းစားရင်ဘာလို့မလာတော့အချက်လက်ကသင်လို့ရတယ်ဒီဘွာတဲ့လေရောက်ရောအဲ့ဒီအချက်လက်တွေဘယ်ရောက်နေမှန်းမသိတော့ဘူးအဲ့ဒီအတွက်ဘာဝနာပွားများရတယ်ဆိုတာဒါကိုပြောတာကိုဉာဏ်ထဲမှာဒါရီယာအမြဲတမ်းလူကြီးစဉ်းစားတတ်အောင်ပွားနေရဉာဏ်သုံးနေရနော်အဲ့တော့လုံဉာဏ်ကိုငါလို့ယူတာကဘာလို့ကျွန်တော်တို့ကကိလေသာဖြစ်တာလေကိလေသာဆိုစိတ်ကိုအဖြူစင်တာစိတ်ကိုညှဉ်းပန်းစေတာလောကစကားနဲ့ပြောလို့ရှိရင်မတရားတာနော်အဲ့ဒါကိုတကယ်နားလည်သွားဖို့ကဆရာတော်ကဘုဘက်ကိုလောကအနေနဲ့ခေါ်ရတယ်လောကမှာဟလာဆရာတို့အလင်းွယ်ရင်မောင်ရောက်လာဒီမောင်ဘလူပိုင်လဲဆိုရင်ဘလူပါမပိုင်โอเคသဘောပေါက်သွားဒါတော့နားလည်သွားအဲ့ဒီတည်းကမာကန်တစ်ခုရိုက်ရင်တက္ကံဖြစ်တယ်။ဤတံဘလူပိုင်လဲဘလူမပိုင်။ဟာ။ဒါကြတော့သိတယ်လေ။ဒီတော့ကသူနားလဲတယ်။ဒါကသူအရင်ပွားတယ်ဟာမရှိဘူး။အဲ့ရနေအဲ့ရတော့ပဲနေရာမှာကိုတင်လိုက်တာ။အဲ့ဒီနေရာမှာကိုအခြေခံစဉ်းစားတော့သူစဉ်းစားတတ်တယ်သူကိုယ်ပိုင်ရပါဘူး။သူ့ကိုကိုယ်ပိုင်ဆုံးဖြတ်ခဲ့တော့နေဘူးလေလမ်းလျှောက်တော့ဟိုဘက်ပါကြရိတ်ကြတယ်ဘလူရိတ်ကလာတဲ့နေရာမှနဲ့အပြောင်းအလဲလုပ်ဖြစ်လာပြီကိုဘာစားမှလည်းဘလူပတရားလုပ်လည်းတော့ပေါ်ပြီအဲ့တော့အရင်တည်းကျတော့ကျွန်တော်တို့အားလုံးငားရိတ်လို့ပြကြတာအမှန်တော့အလင်းကွယ်လို့ပေါင်းရောက်ဘလူပိုင်လေအဲ့တော့ဘလူမပိုင်နိုင်တာကိုငားရိတ်လို့ငားပိုင်တယ်လို့သိပြန်ကြတာတရားလားမတရားလားစစ်ကဖြူစင်သေးလားအမှန်ကဖြူစင်တော့ဘူးအဲ့တော့ဖြူစင်တယ်မဖြူစင်တာဘယ်ရကြိုက်လဲအဲ့တော့ကျွန်တော်တို့မဖြူစင်တာဆိုတာကိလေသာကြောင့်မဖြူစင်တာပေါ့ဒီလို concept ကိုတကယ်တကယ်သဘောပေါက်ခဲ့အောင်အဲ့တော့အမှန်တကယ်ကိုရဲ့အတန်ထွက်တာပဲအဲ့ဒီတန်ဘလူးပိုင်လေဘုပ္ပတတရားစကားလည်းပြောအတန်ထွက်လာဘလူးတန်လေဒီလိုနေအောင်ကြည့်ရမယ်ကျွန်တော်တို့တရားဆိုတာအဲ့လိုသွားစဉ်းစားရမယ်ဆိုရယ်တမ္မာတင်ကပ္ပဒီစဉ်းစားဖို့ကိုကျွန်တော်တို့မတင်နိုင်ဘူးဖြစ်တယ်ဒီလိုရှိတော့အဲ့လိုသိသွားလို့ရှိရင်ဒီယုံနဲ့ဆိုတာလေဥပမာနာမ်ကိုပြောပြမယ်လက်စိတ်နဲ့အစီအတိုင်းမှာမြင်စိမ့်ပေါ်တယ်ဘယ်တော့မှမာတာတစ်ခုကြီးရိုက်လိုက်တဲ့အကြောင်းကြောင့်အကံပေါ်လာတယ်အလင်းကွယ်တဲ့အကြောင်းကြောင့်ပေါ်ပေါ်လာတယ်အတူတူပဲမျက်စိနဲ့အစိတဲ့ကိလို့လည်းမြင်စိတ်ပေါ်လာတယ်ဘုရားပါတော်ဒီတော့ကျွန်တော်သိရအခြေခံအချက်ဒါပေမဲ့အဲ့ဒီမြင်စိတ်ကအတူတူပဲဒီတော့နေတယ်မျက်စိနဲ့အစိတဲ့ကိလို့မြင်စိတ်ပေါ်လာတယ်ဘုရုပိုင်လေအဲ့ဒါပဲအဲ့တော့ကိုယ်ယုံတဲ့ကိုဘုရုမမပိုင်တဲ့ယုံတဲ့ကိုကျွန်တော်ကငါလို့ယူလိုက်ရဟိုကတရားလားအရေးတူပဲလို့ဖြစ်သွားတယ်အဲ့ဒါကြောင့်ဒီယုံတဲ့ယုံငါလို့ယူလိုက်ယူလိုက်ကကျွန်တော်စိတ်ကမဖြူဘူးမတရားတဲ့သိပ်ပိုက်ပြီးတော့တို့လုပ်နေတယ်။ဒါကြောင့်မလို့တနေ့တနေ့ငါးဘဏ္ဍာခါယူမယ်။ပြောပြောငါးဘဏ္ဍာခါယူမယ်။ငါဘယ်ချီယူလဲသိလား။ကိုကိုငါလို့လည်းချိန်မှယူလိုက်။အကုတ်ကိုဘယ်ချိန်မှငါယူလဲ။အဲ့ဒါကိုစဉ်းစားမိတယ်ဗျာ။ငါလို့လည်းယူရလား။ငါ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 အဲ့လိုယူလို့ယူရလား။လမ်းသွားလဲ၊ခါသွားလဲ၊ခါသွားလဲအဲ့လိုယူရလား။ဘယ်ချိန်မှယူလဲ။ဘယ်ချိန်ကြောက်ကြိတ်ဆိုင်လဲပြောပါဦး။သူကကနေတော့လဲလာပြီ၊သူကထွက်လာပြီ။ဆိုတော့လည်းထွက်လာဖို့မနေလို့ရတယ်။အဲ့လိုပြန်ပြောလဲဆိုတာကိုယ်ထဲကိုတစ်ခုရှိမှပြောလိုက်တာကိုယ့်ကိုစဉ်းစားကြည့်။ကိုယ်ထဲမှာတစ်ခုရှိသူပြောလို့မထွက်ဘူး။အမှန်တကယ်အဲ့လိုပြောထွက်လာတာကအလုံးပေါ့။ဒါပေမဲ့ပြောထွက်ဖို့အခွင့်အရေးလည်းပေးရမယ်။အဲ့ဒီမှာသူကယုံတာစဉ်းစားတာ။သူကစဉ်းစားတာ။အဝိမစင်းသားကိုကျွန်တော်ရေးသားကိုချောင်းမှားတယ်ကိုကူငါတို့ပဲချိတ်ယူလဲဘာဘူးကိုနာမည်ကိုခေါ်ပါဒီကယူလားဩဒါကလည်းဒီကိုနာမည်ကိုခေါ်လိုက်မှဘူးခေါ်လာတော့ငါခေါ်လာအရင်ကကိုနာမည်ကိုခေါ်မှငါတို့ယူလာတော့ဒါဘုသတိမှတ်သားမယူကိုနာမည်ကိုခေါ်ရင်တော့မယူလားအင်းကျန်ဘုန်းတော်ကခေါ်ကြောက်နေတယ်အသက်လိုချစ်လို့ရခေါ်နေတာအာအဲ့ဒီအချိန်မှာငါတို့ယူတော့ပဲ
ထိုင်းနေကိုနဲ့နောက်ပွဲထိုင်းနေဒါပေမဲ့ဘလို့မှပွဲရှိရမှာမဟုတ်ဘယ်တည်းရမှာကြာတာကိုနံပါတ်စံကြမ်းကိုဘလို့ထင်လဲသိလားငါဆောင်းပြောတယ်ဒီမှာငါပြောတာဒီမှာဟုတ်တော့သူတို့အသိနဲ့သူတို့နံပါတ်ပြောပြောမှာပေါ့ဒါပေမဲ့ကိုနံပါတ်မပါဘူးအကြောင်းရတိုက်ဆိုင်နိုင်မှာငါဆောင်းပြောတာဒီမှာဆိုတော့အဓိကကိုနံပါတ်ခေါ်ရင်ငါခေါ်ရဲဆိုရအထင်ရှားဆုံးပဲကျွန်တော်ကအဲ့တော့ပြောချင်တာကဒီယုတ်တယ်ကြီးကိုငါလို့ယူလိုက်တာကျွန်တော်မပိုင်တာကြီးကိုကျွန်တော်ပိုင်တယ်လို့သိပိုက်တာမတရားလို့ဖြစ်မယ်မတရားတာကြီးအဲ့ဒီမတရားတာကြီးကျူးလွန်နေလို့ကျွန်တော်သုံးသက်တောင်တည်းဟာမလွတ်တာအဖြစ်ရှိလို့မလွတ်တာလေလက်ကားတော့မလွတ်တာပေါ့ဓာဝတ်သီလိုလေးပဲဓာဝတ်လောပဲကိလေသာအဖြစ်ကြောင့်သုံးသက်တောင်ကြာနေတယ်ဆိုတော့ဒီ principle ကိုဆက်သင်ပေးလိုက်တာဒီနေ့ရက်လေးကဒီတရားလေးကိုသဘောပေါက်ဒီယုတ်နံကိုကျွန်တော်တို့မတရားလို့ဖြင့်သိပိုက်ထားတဲ့ကိလေသာအပြစ်ကြောင့်နောက်ဘဝနောက်ခန္ဓာတွေနဲ့ကျွန်တော်သုံးသက်တောင်လဲနေတယ်အဲ့တော့ယုတ်နံရဲ့အဲ့ဒီယုတ်နံကိုငါလို့ယူလိုက်တယ်ငါလို့ယူပြီးယူပြီးဟောကာယကဝိဇ္ဇာဘလောကတွေလုတ်ကြတယ်လွန်ကျူးပြီငါဒီနဲ့လွန်ကျူးတယ်ငါဒီနဲ့လည်းလွန်ကျူးတော့ဘာဖြစ်လဲကံအမိန့်ကချကံဆိုတော့ဘာလို့လဲသိလားတရားသူမိန့်ချချတယ်အဲ့ကံအမိတ်တိုင်းသွားပြီတော့နောက်ဘဝနောက်ခန္ဓာထောင်ထဲကိုကြာပြီဆိုတော့အဲ့တော့ကံတရားသူကံဆိုတဲ့ဟလာကံဇတ်ဆရာလေကျွန်တော်ကလည်းလို့ရှိရေလေကံဆိုတဲ့ character ကိုပြောတဲ့ဇတ်ဆရာသူကြာရတယ်ကျွန်တော်တို့ကားပြရတယ်အဲ့တော့ကံဆိုတာအမိတ်ချမှတ်လိုက်တယ်အဲ့ဒီအမိတ်ချမှတ်တဲ့အတိုင်းကျွန်တော်ထောင်ပြောင်းရတာပဲကိုထောင်ပြောင်းလိုက်ဒီထောင်ပြောင်းလိုက်အတ္တကိုရရတယ်ဆိုတော့လေကုသိုလ်ကံတရားလည်းတော့တ္တကိုရသွားလိုက်ဒီကမိချရရပဲကျွန်တော်တို့တော့ဘဝတော့ခဏနောက်ထောင်နေကြောင်းနေရတယ်ဆိုရယ်ဒီယုတ်တယ်ရဲ့ကိတ္တတရဲ့ကံဆိုရယ်ဒီစိုက်ကလေးကိုဆရာပထမဆုံးနားလည်သိချင်တာဟာဒါပြီးခဲ့တဲ့ခုနှစ်ရက်ကိုပြန်ပြီးတော့သုံးသက်လိုက်လို့ရှိရယ်နော်ဒီဒီရလေးတို့တော့ဆရာဒီခရီးကံလေးကိုတော့ဒါပြိဿတဘောပဲစဝိုင်းကြီးပဲစဝိုင်းကြီးကိုဘဝလက်တွေ့ကြာကြာသဘောပေါက်ရပရိသတ်တဘောပဲကောလာသင်္ဘူနာဝရဲ့တွေလဲဝိဇာပစ္စယသင်္ခါယသင်္ခါယပစ္စယဝိညာဉ်ကံယုတ်တာရဏပတ္တဝေနာဝေနာပိတနာဝရကံကံပိဇာတိစရာပရဏဒါကသင်္ခါစကပါဒါစာလို့လဲပြောလို့ရပါလေဒါပေမဲ့ဒါတမန်တွေဒါတဲ့တွေပဲဘွာတဲ့ ठी နားတဲ့ဘွာတဲ့ခက်တယ် very academic ပရိသတ်တဘောပဲဆိုတာဒီလောက်ရောကျေပြန့်နေလေလေဆိုတော့ဒီပညာရှိတွေကဘယ်လိုပြောလဲဒီယုံတကယ်လေးရတယ်ပင်လေတဲ့ကိုရောက်လို့ရှင်သူထောက်ရပြီอ่ะမရတော့ဘူးယုံမပြောနဲ့လူလည်းမရတော့ဘောက်ပဲလေတဲ့ကိုလို့ထောက်ရတယ်ဘောထင်ရှားအောင်ယုံဆိုတော့ယုံလေးရပင်လေရောက်ထောက်ရတယ်อ่ะမရတော့ဘူးဒီပြိဿတ်သဘောပတ်ဆိုရင်ဒီနာရီကအားနဲ့လည်းခက်ခဲရှင်သာရင်ရှင်အနန္တကလက်စွာပြောချောက်တော့တာဖြစ်ရှင်ဗျာလေသူညာထဲမှာတော့လေဒီပြိဿတမုပ္ပတ္တိကထင်ရှားတဲ့လွယ်ကူတယ်အနန္တမင်းအဲ့လိုမပြောနဲ့ဘုက္ခတာလက်ဆော့ပြန်နည်းနည်းလို့လို့ဒီပြိဿတမုပ္ပတ္တိဒီအင်္ဂါ7ပါးကြီးကလက်ဆော့ပြန်ဟောကြတာဒါအနဲ့နဲ့ပညာရှင်တွေတို့ကအဲ့တော့ကျွန်တော်တို့တမ္ပန်လူတွေတမ္ပန်လူတွေဆိုတာကဒီခေတ်ဒီကမှာဝိညာဉ်ပေါင်းတာကမှာညာကြီးနဲ့ပေါင်းအပ်ပါလားညာလေးနဲ့ပေါင်းအပ်ပါလားအမှားရှိအဲ့ဒါလေးကြည့်ကျွန်တော်တို့ဒုက္ခတွေရောက်ပုံညာပြီးဘလို့ဝိညာဉ်ပေါင်းလားဝိညာဉ်လားဘာမှတော့မသိတော့ဘူးကျွန်တော်တို့ကအဲ့တော့ knowledge တို့မရတော့ဝိဒါဆိုတော့မှဇာဘွဲကပလုံးစရာပါလားပါအာပြဿနာတဲ့နေပြီးရေးတဲ့ဘူးလေလူကအဲ့တော့အဲ့ဒါဝိဇာသင်္ခါရတော့ဝိညာဉ်တော့ဓာတ်ရောသာလရဲ့တခါဆိုပို့ဆိုးသေးတယ်နာကြီးမှာပဲနာကြီးရေးရမှာတတလေးနေလားနာကြီးကထောက်ပတ်လာဆိုပြဿနာတဲ့လေဒီနာတို့ကအဲ့တော့ကျွန်တော်တို့မရတော့ကျွန်တော်တို့ဆရာအဲ့တော့အဲ့ဒါကြီးသွားအဲ့တော့ကဲပဲသွားလိုက်တော့လေးလိုက်ကောင်းပါလေဆရာတမန်လူတွေလုတ်3 4 5ရက်နဲ့ကျွန်တော်အဲ့ဒီဘလို့သွားမလဲဒီနာတို့ကအဲ့တော့ကျွန်တော်မှစဉ်းစားရတဲ့ဒီတကယ်လက်တွေ့ဘွားတဲ့လုတ်လုတ်တယ်ဒီနံရုပ်တွေကိုကျွန်တော်ငါလို့ယူလိုက်တော့ကိလေသာဒီလိုဒီလိုကနည်းနည်းတော့အခုသဘောပေါက်ကိုမပိုင်တာကိုကိုပိုင်တယ်ဆိုတော့ခုနကလေးကွယ်လို့ရှိရင်အမောင်ရောက်တာမာကန်ကသူ့ရဲ့အတန်သူနည်းနည်းစဉ်းစားတတ်တာ။ဩကိုလမ်းလဲလျှောက်ရော
ေဘူးရလည်းချက်ပါအရင်ကြားနားကြီးလို့ထင်နေတာ။ဩကိုကလင်းပွဲလို့မောလို့တာပဲ။အဲသူ့တကယ်လက်တွေ့ကြတာ။သူကိုယ်တိုင်ဆုံးဖြတ်တယ်။တိုက်တယ်မယ်။သူစကားပြောတဲ့အခါလဲဒီအတန်ကြီးကိုငါးတန်လို့ယူခဲ့ကြတာဘလူးမတ်ကိုယ်တန်မဟုတ်ဘူးလို့ဘလူးမတ်မထင်ဘူး။အမှန်တော့ငါးကန်တစ်ခုရဲ့အတန်တွေ့တာလက်တစ်ခုရဲ့လက်တန်တွေ့တာ။တိတ်မှန်မြန်နေတဲ့တန်လေဗယ်ထဲမှာဖိုကယ်ကော့ရှိတယ်။တစ်ခုရဲ့ဒီဒီအတန်ထွက်လာတာပဲ။ဟုတ်လား။ဟုတ်ပြီ။တိုက်တယ်မယ်။နဲ့လေမက်ဆီနဲ့ဆင်းနေတိုက်တဲ့အကြောင်းတော့မြင်စိတ်ပေါ်တယ်ဒီမြင်စိတ်ဘလို့မှမပိုင်ဘူးဆိုသူနဲ့တဘောပေါက်တယ်ဟုတ်လားအဲ့တော့မြင်စိတ်ဘလို့မှမပိုင်ဘူးဆိုရင်ဘယ်အောင်ပြောလို့ရှိရင်ဟိုဘက်ကကိုမြင်လိုက်တကတာဒီမြင်စိတ်ပေါ်တယ်ဆိုရင်အစင်းကယုတ်ဟိုဘက်ကမျက်စိကလည်းယုတ်ပေါ့နော်ဘယ်အောင်ပြောလို့ရှိရင်ကျလို့သင်တတ်ပါတယ်ဒီယုတ်ကြီးကလည်းကိုပိုင်လားဆိုကိုပိုင်မဟုတ်နဲ့မနာနဲ့လို့ပြောလို့ရမှာပေါ့ကိုမပိုင်လို့ကဒီယုတ်ကြီးကအိုနာတည်သွားနေတာဒီယုံနဲ့ဒီကိုမပိုင်ဘူး general concept တော့ဗုဒ္ဓဘာသာဖြစ်တဲ့အတွက်အနည်းနဲ့များတော့ဒါလေးကိုလက်ခံနိုင်တာရယ်အဲ့တော့ကိုမပိုင်တဲ့ယုံနဲ့ညို့ငါပိုင်တဲ့နဲ့စဉ်းစားကြရတော့ငါဒီယုံနဲ့ငါပဲဆိုတော့အဲ့ဒါပေါ်မတရားတော့ဘူးအဲ့ဒါကိလေသာလို့ခေါ်တာဟောဒီလိုဒီကိလေသာဆိုတော့ကျွန်တော်ကအဲ့လိုဆိုလောဘဒေါသမောဟလောက်ပဲကိလေသာတင်တာအဲ့လိုကိုမပိုင်ညာကိုကိုပိုင်တဲ့ဒီယုံနဲ့ညို့ငါလို့ယူလာတော့မောဟလို့မသိဘူးကျွန်တော်ကဒါမောဟပဲကျွန်တော်မှတ်မသိတာအဲ့တော့မောဟကိလေသာလည်းရှိရောကိုပိုင်တယ်လို့ထင်လိုက်တခါကျကောင်းတယ်ဆိုတော့ပသိမ့်လိုက်လိုက်တယ်မကောင်းတယ်ဆိုရင်စွန့်ပစ်ထင်တယ်ဆိုတော့ဒီအစ်စ်တွေလောဘဒေါသတွေကတော့ရောက်လာတာအဲ့တော့လောဘဒေါသမောဟဆိုတာကကျွန်တော်ကဒီမောဟဘောမှာအခြေခံပြီးတော့လောဘဖြစ်လာတယ်ဒေါသဖြစ်လာတယ်လို့ဒီလိုလည်းမစဉ်းစားတတ်ဘူးဘာတူတူလဲသူများအတင်ထားတာလေကိလေသာတော့ပေါ့သိလားလောဘဒေါသမောဟဆိုလွတ်ကျက်လာတာအခုကိုယ်တိုင်းကလောဘဖြစ်တာလေတရက်တည်းရဲ့ဒေါသဖြစ်တယ်အဲ့မသိတာမောဟဖြစ်တာမသိမောဟဆိုတာဘာမှမကိုမသိပြောတာပြောတာအခုကြမှာဩကိုမပိုင်တဲ့ယုတ်တယ်ကိုပိုင်တဲ့အနေနဲ့ကျွန်တော်သိပ်ပိုက်လာတာမောဟပဲဟုတ်လားအမှန်တရားကိုမသိတာမောဟပဲဆိုတာအဲ့ဒီအဲ့ဒါကကိလေသာလို့ဆိုတာစိတ်ကမပြည့်စုံတော့ဘူးအဲ့ဒါအင်းနဲ့ကာယကံဝေစကံမနောကံတည်းလို့ပြောဘာတွေဖြစ်လဲဆိုတော့အမိန့်ကချပါလေရောအဖြစ်ရှိတော့မိန့်ချတာဟုတ်ကိလေသာအဖြစ်ပဲကံလို့တော့အမိန့်ကချလိုက်တော့အဲ့ဒီအမိန့်ချတဲ့အတိုင်းကောင်းကြောင်းပေါ်လူကြောင်းနဲ့တောင်းပြမတောင်းအပေးထောင်းနေတော့ထောင်းကောင်းတာကိလေသာနဲ့ကောင်းတာလို့တော့ထောင်းကောင်းကြောင်းပေါ်ကိလေသာနဲ့မကောင်းတာလို့တော့ထောင်းလို့တော့ဆိုလေဒီအရေးထားလေပေါ့အဲ့တော့ပယ်ရမှာဘာပယ်ရမှာလဲဆိုတော့ဆရာယုံတဲ့ကိလေသာလေးကိုပြောပြတယ်အပြစ်တို့ကကိလေသာထောင်းကြတာယုံတဲ့အကုသို့လို့တာကိလေသာအပေးရောက်တာယုံတဲ့ဟုတ်လားတင်းညာလေနေတာယုံတဲ့နဲ့ပယ်မတာလေနေတာကိလေသာပယ်မတာယုံတဲ့စေတ္တာကိလေသာစူဆာယုတ်တဲ့တတိယယုံနေစေတိုက်ခြင်းနာကိလေသာတတ်ကြတာယုံနေဟိုအလပညာကိလေသာမိုးနေတာကအာတို့လုံးသဘောပေါက်တာဩယုံနေစာခြင်းနာကိလေသာယောဂဖြစ်တာယုံနေဟာကိလေသာကြောင့်ယုံနေတယ်ခန့်နေရတယ်အဲ့တော့ဘာပဲပြန်ရမှာကိလေသာပြန်ရမယ်သူနည်းနည်းသိကြသွားပြီခဏကိလေသာပြောင်းမှာဘာလို့လဲဆရာပြောတာလို့ဒီကိလေသာပြောင်းအဲ့လိုပုံကြီးလေကိုမိုရိုင်းသိလေဒီကိလေသာကြောင့်တို့ယုံတဲ့နေစင်းရဲ့နေကြအဲ့တော့ကိလေသာပိုင်တို့ယုံတဲ့နေသက်တာကိုအများကြီးရမယ်အဲ့တော့ဘာပြန်ရမလဲကိလေသာဆရာကိုရိုင်းအဲ့လိုသဘောပေါက်စင်တာဟိုကိလေသာပြောင်းမှာဘာလို့လဲကိလေသာကိုယ်ဟိုဒီလိုသဘောမပေါက်ဘဲနဲ့လေကိလေသာဆိုတာမကောင်းဘူးမကောင်းတာပြန်ရမယ်ဒါတော့အကြမ်းမြင့်တိတာပေါ့ဟိုနိဗ္ဗာန်ဆိုတာဘယ်လဲအကောင်းတယ်ဒါမှမဟုတ်နိဗ္ဗာန်လို့ညစ်တယ်အဲ့လိုအဲ့လောက်လေးတော့မရဒါ surface knowledge တွေ surface internet တွေပေါ်ရတဲ့လေးတွေခုဆရာပြောသလိုသိချသဘောပေါက်နေရကိုကိုတိုင်းအဲဆရာခုပြောနေတာကိုကိုတိုင်းမသိတာမရှိခဲ့ကိုကိုတိုင်းအဲ့ဒါတွေဩဒီလိုစဉ်းစားရမှာပါလားလို့တကယ်သိသွားတယ်အဲ့ဒါမှကိလေသာတကယ်ပယ်သိမှလားဆိုတော့ကိလေသာပယ်ရမှာမစပြောလို့ဗီဒီယိုကိလေသာနဲ့ပြောနေကြတာဟာဒါတို့နည်းနည်းလွဲနေပြီအဲကိလေသာကိုဟိုပယ်ရအစ်ထဲရကိလေသာညောပယ်ရမယ်ဆိုတော့ဆန္ဒမဖြစ်လိုက်အဓိပ္ပာယ်ပြည့်စုံမဖြစ်ဘူးလို့ပြောပြတာပဋ္ဌာန်းလို့ကိုယ်စိတ်ထဲမှာအယုံနဲ့ညောငါမတရားမြင်သိပ်ပိုက်ထားတာပဲဒါကြောင့်မလို့လေဒီသိပ်ပိုက်တဲ့အတို့ကအဖြစ်တွေကြပြီးတော့ဘဝနဲ့အတိမလွတ်တာပဲအဲ့လိုတိမ်မှာကြောက်လားမကြောက်ဘူးလားတိမ်မှာကြောက်လားကြောက်ပါရဲ့ဟာသူတို့မကြောက်ဘူးဒီစနေကြောက်ဘူးလေလက်ကခက်နေတယ်ဆရာပြင်းအောင်ပြင်းနေတယ်ပြေးပါလေဘာလို့လဲဒီမှာတော့ဘွားရင်းနေတယ်လေစနေပဲတော့တင်မထူးတော့ပါဘူးဆရာရဲ့အဲ့တော့ပြင်းနေကြမှာမသိဘူး
ထားစေခြင်းလားအဲ့တော့မှဘာလို့ပြန်မှာကိလေသာပြန်ဟုတ်ပြီအဲ့ဒီကံငားလဲပါငားတယ်တော့မှဆရာဒီဘက်ကအကျင့်ပိုင်းကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဒါလေးနဲ့ဆရာစတင်ပြောဘလို့ကြည့်ယူရတဲ့ principle ကိုစတင်ပေးတာအဲ့တော့ကော်ဖီလေးတော့ပါအောင်ဆိုရတဲ့စေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့အဲ့လိုသိသွားကော်ဖီတော့ပါအောင်တာတာဟာစားရပြီဆရာဆရာတက်တင်လို့ရတာပြီပထမကိုချိန်လို့ရတာကော်ဖီတော့ပါအောင်ဆိုရတဲ့စေနာပေါ်တဲ့ပါဇက်ကလှုပ်ပြီးသားပဲလက်ကပေးပြီးသားပဲအဲလက်ကပေးလိုက်တယ်ဆိုတော့ဟောစေနာပေါ်လို့ပါဇက်ကကော်ဖီတော့ပါအောင်လို့ပြောလိုက်တဲ့ကဘာပေါ်လဲစေနာစေနာဉာဏ်တရားပါဇက်လှုပ်တာကိုလက်ကပေးတော့ရုပ်ပြရတယ်လားသာသနာအတူတူပါဖြစ်သွားပြီဒီလိုနားလဲသာသနာပြစီရောအချို့ကပြောတယ်ဆိုပါဇက်ကတည်းကပြောကွာလက်ကမပါပါဘူးအားအဲ့ဒါသာသနာတိတ်မဖြစ်သေးဘူးဟမ်အာအဲ့လိုပြောလို့ဆိုကဘယ်ကကွာပါဇက်ပြောပါလက်ကမပါတော့သာသနာတိတ်မဖြစ်ဘူးပဲလောကကြတော့လေဟိုညီညီချင်းချင်းဖြစ်အောင်နေကြကြောက်တဲ့ကြောင့်သာသနာဖြစ်အောင်နေကြတာစိတ်တူကူလူနေကြလို့ပြောတာဩဒီလိုယောက်ကဟိုယောက်ကဒီအဲ့လိုမလုံးညာနဲ့ဒီလိုညီညီချင်းချင်းနေကြသာသနာလောကအလိုပြောကြလေသာသနာဖြစ်အောင်နေကြလူကြီးတွေအဆုံးမတက်တဲ့အဲကျွန်တော်တို့ကအဲ့လိုသဘောပေါက်တာကျွန်တော်တို့အဲ့တော့ဒီပဋ္ဌာန်းလေးတွေပါဒီလိုနားလည်လာပို့ပြီးတော့ဟိုပြောကြည့်တာက reinforce ပေါ့ကိုအတိကိုပိုအားကောင်းစေလာတာဒီပဋ္ဌာန်းလေးနဲ့ကြာတော့ဥပဒ္ဒနာရှိတော့ခဲ့ရတယ်ပေါ့အဲ့တော့ဉာဏ်ကုသိုလ်နဲ့ဉာဏ်ကုသိုလ်သာဟောအရင်တော့လူရင်တော့ဘလူးတော့ငါလူတာအဲ့ဒီစေနာဘလူးစေနာတော့ငါစေနာသွားအဲ့လိုဖြစ်ခဲ့တာအဲ့တော့ conflict တော့ပါအောင်ဆိုတော့ဟောစေနာပေါ်လာရှေ့စိတ်စေနာလေးပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့သတိပြုမိတာကနောက်စိတ်ဆိုပြီးတော့ဒီရှေ့စိတ်နောက်စိတ်လေးကိုဆရာတို့ဒီရှုတော့ကနေစပြီးတော့လက်တွေ့တွေကို apply ခဲ့လိုက်လည်းလို့အဲ့တော့ကိုက conflict တော့ပါအောင်ဆိုရင်စေနာလေးကပေါ်လဲပေါ်တယ်ဥပမာချုပ်လဲချုပ်သွားတယ်စေနာချုပ်တာနဲ့အတန်ချုပ်တယ်သူကစေနာနဲ့ conflict ပဲစေနာရှိတော့လေ conflict တော့ပါအောင်ဆိုရင်တော့ကမလာတော့ချုပ်သွားစက်တိုက်ဆဲမုံလေးနဲ့စားပါအောင်ဆိုရင်ဟာနောက်စေနာကထွက်လာတယ်ဟာအဲ့လိုဖြစ်နေတာကျွန်တော်တို့ကစေနာလည်းတော့ပြတ်တဲ့ဆဲနဲ့ပြောတယ်ဟုတ်တယ်ဒါတော့မတိုက်နိုင်ဘူးတော့ပြီသူစေနာလည်းဒီလောက်ပဲကျွတ်စိနာခပ်ပြက်ပြက်ပဲလက်ဆိုရင်တော့ပဲထက်လူမခံနေတော့အဲ့လိုဖြစ်တယ်အဲ့တော့ဟဲ့လားအဲ့လိုလေးနားလေးရမှာပဲဒါကော်ဖီလေးတော့ပါအောင်ဆိုရတဲ့အတန်ဆုံးတာနဲ့ဟိုကစိနာချုပ်လို့ပဲဒီလိုနားလေးဒါတော့အဲ့ဒီမှာမုံလေးထက်စားပါအောင်ဆိုရင်နောက်စိနာကပေါ်လာပြီပေါ်လာလို့ဒီအတန်ပြောတာကမုံစားပါအောင်စိနာမုံစားပါအောင်ဆိုရတယ်လေအဲ့အုံးလေးဆုံးရောတခါစားရပြီဆိုရင်ဟိုစိနာလေဟိုစိနာချုပ်သွားလို့သူကအုံးကလည်းချုပ်သွားဟုတ်စင်တာမချုပ်လို့ကျေဆရာမုံလေးလဲစားပါအောင်ရေလေးလဲတော့ပါအောင်နောက်ထပ်လာအောင်ပါဟုတ်လားအဲဒီလိုစင်တာစရိုက်ကြိုက်တွန်းနေတယ်ဆရာကအဲ့လိုစားနေတယ်လို့ဟဲ့ဟလာအဲ့တော့ကျွန်တော်တို့ကသာဟဇာရပြည်စီရောပါဇက်ကအဲ့တော့ဆရာပြောပြမယ်ဆရာလက်ပြဘွားလေးကိုအများနဲ့တက်ပေးတယ်ကျွန်တော်တို့ကလည်းမုံလေးအများကြီးချတာဟင်းပွဲလေးအများကြီးချတာကျွန်တော်တို့အဖွဲ့တွေကမလို့လဲအာဟိညာတေကောင်းတာပဲအာဟိညာလည်းအများကြီးပဲဘုံညာလည်းကိလေသာကြမ်းရောက်တာကိလေသာပြောရရှိချွာထွက်တာဆရာမဟုတ်ဘူးဘုံများတာမဟုတ်ဘူးခင်းများတာမဟုတ်ဘူးစေတနာတွေများတာကျွေးကျင်တဲ့စေတနာတွေသူကစေတနာကိုမကန့်တာမရှိရလောဘကောင်းနေတာပါဘုံညာလည်းကောင်းတာဟိညာလည်းအာဟိညာလည်းအများကြီးပဲဆိုတော့သူကဒီလိုဘွားမျိုးဝယ်နေခဲ့တာဒီကိလေသာပဲအရင်ဆုံးထွက်နေတာကိလေသာကိုမတားဘူးတားနိုင်တဲ့စိတ်ကမရှိဘူးကျမဘုရားပုံများတာမဟုတ်ဘူးစေနာများနေတာစေနာများလို့ဒီခင်းများတာလေမုတ်နေများနေတာလေစေနာဖြစ်ရင်အတခွက်ပဲပြေးမှာပေါ့စေဒါပေမဲ့သူကအဲ့လိုကိုဒီလိုမတော်ဘူးညာအဲဒီလောက်လည်းနေတော့ဒါပေမဲ့သူ့ကိုလွှတ်လွှတ်မှုတရားဆိုဒီကိလေသာရဲ့ဒုက္ခတဘွားလုံးတတန်တရားတော့သူ့ကိုလွှတ်မှုခဲ့သူ့ဆုခဲ့ဒီကိလေသာဒီလိုမှအပြစ်ကပြေးမြင်လာဟုတ်လားဒီလိုတော့အေးဒီတော့မစောက်နိုင်ဘူးဟုတ်လားအာပြောတာဟိန္ဒီရလည်းအများကြီးဟိုင်းပိုင်းအပြောနေကြတာအတခုတွေဟာလှရာပိုင်းတားအကုန်လုံးဖြစ်ကုန်ပြီတခါလဲဆိုဟုတ်လားအဲ့လိုနေဖြစ်ကုန်ကြတာအဲ့တော့ဆရာပြောချင်တာကဒီစဉ်းစားပုံလေးတွေကနေ့စဉ်ထဲမှာလုံရင်းလုံရင်းဟောဒါဆရာပြောတယ်အင်းများတာမဟုတ်ပါဇေနာများနေတာအဲ့လိုလုံရင်းလုံရင်းသူကဒီ flow ကိုဝင်လာလေဒီလိုစဉ်းစားပုံလေးတွေ
ဝင်းသားတော့ဟုတ်တယ်ပြန်ပြန်စားမှာပါပဲမဟုတ်ပါနဲ့ဟုတ်တယ်ရှိစားမှာပဲဒါပေမဲ့တို့ကကိလေသာအကျိုးရောက်ရောက်နေလုံးလုံးအဲဟုတ်လားဗျာဒီဒါကလေးဖွင့်နေတဲ့ပြည်နဲ့တွေ့ပါတယ်အခုဆိုတော့ကိလေသာစွာထွက်သွားတာအဲဒါဘာဖြစ်လို့လဲနေနေကြမယ်ဒီကိလေသာစွာတသက်လုံးစွာခဲ့ရတာတသက်နဲ့လုံးစွာခဲ့ရတာအခုလဲစွာတော့မယ်မဟုတ်ဘူးဆရာနဲ့တွားရင်ဆရာအဲဒါတတိလေးတွေပြေးတယ်ဒါလို့လက်လက်ထောက်ပြတယ်ဟုတ်လားဘာဖြစ်လို့လဲဆိုဒီလိုလေးနေပါမဟုတ်လေဒီအရသာခံစားရပဲဒီလိုကောင်းတာပဲဟုတ်ပါဘူးဒါပေမဲ့ကိလေသာတွေဘာပါနေလဲနော်အဲ့တော့ကိလေသာဘာလို့ဆက်မဖြစ်လဲဆိုတော့အဲ့တော့လာဟောပါလေကျေဘောဒီတိုင်းကြီးတော့မသိတာဘောလို့ဆရာ philosophy လေးဒါသွားဘောကကြားရင်စက်အဲကျွန်တော်တကယ်ကြောက်ကြားရင်စက်ဒီလိုကောင်းအောင်ပါလားရှိလဲဒါရှိတယ်အဲကျွန်တော်ကလူလောကအရမ်းလို့ philosophy လေးတွေပါလေမှာတော့တကယ်တရားပြုပြီးတော့လားတမို့ရှင်တော့ဆရာဘာဖြစ်လဲအဲကိရိတာဘာလို့ဆရာဘာဖြစ်လဲစကားဆရာနဲ့ဖွင့်နေပါလို့ဆရာဆရာရဲ့ဆရာနဲ့စားတာနဲ့ချင်းချက်တဲ့ဆရာဟုတ်ပြောပြီးတော့ဆရာဟုတ်ကတော့စားတယ်စားပြီးမှဆရာကပြောလို့ရတယ်အမလုံးသေးတာသူကဘာလို့ကိရိတာနဲ့စားမှကောင်းတာတကယ်ပြောတာဘာလို့တကယ်အဲ့လိုပါပြောလို့ဟုတ်လားကျွန်တော်ကဒီကိလေသာကိတ္တနဲ့ပို့ဖို့ပါပါမနေဘူးသေးဘူးဟုတ်တယ်ဇာတ်လောကဘုံမှာဟိုတက်လက်ပြောပါပြီဝိညာဉ်ရုပ်နဲ့ဝိညာဉ်ကကျွန်တော်ဘလို့မကင်းလို့ညာကောင်းကင်တဲ့ကောင်းတဲ့ဝိညာဉ်ဘုံမှာပဲမကောင်းတဲ့တဲ့မကောင်းတဲ့ဝိညာဉ်ဘုံမှာပဲကျွန်တော်ဘာမှလို့လုံးလို့မရအဲ့ဒါကိုလည်းဒါဟိုမနေရမေးဖို့ပေးရဒီကောင်းပါတယ်ဆရာရဲ့စိတ်လူမကြတာဘလို့လို့မှာစိတ်ကကြောက်ခိုက်ဆိုင်ပေါ်လေလူမကြလို့မလဲမရဘူးမကြလို့လည်းမရဘူးမျက်စိနဲ့တည်းဆိုမြင်စိတ်ပေါ်တာမြင်စိတ်ကြီးကိုမကြိုက်ဘူးလို့ကြိုက်တယ်လို့လို့ဆက်လဲဒါနဲ့တန်တန်ကြီးကြားပါပဲအဲဒီကြားစိတ်ကြီးကိုကြိုက်တယ်မကြိုက်တယ်ဘာမှလို့လို့ကောင်းတဲ့အောင်တွေကောင်းတဲ့ဝိညာဉ်ပေါ်မှာပဲမကောင်းတဲ့အောင်တွေမကောင်းတဲ့ဝိညာဉ်ပေါ်မှာပဲအဲဟိုကြိုက်တယ်မကြိုက်တယ်ကျွန်တော်ဘာမှလို့လို့လက်ခံရဒါပေမဲ့ဆရာလောကဘုရားကမိုးရတဲ့နေကလေးဘာကြိုက်လဲဆိုတော့မကြိုက်လည်းမရောရွာရင်သူကကြက်မကြိုက်လည်းရွာမှာပဲကြိုက်လည်းရွာမှာပဲနေဘူးမကြိုက်လည်းဘုံမှာပဲကြိုက်လည်းဘုံမှာဒါပေမဲ့ဘိုးရွာရင်ငါတို့ဘယ်လိုနေမလဲနေဘူးရင်ညက်လာလေဒုက္ခဝိညာဉ်တွေကဘယ်လိုတို့ဘယ်လိုနေမလဲဒုက္ခဝိညာဉ်တွေညက်လာလေဒီဘက်မှာရှောင်လို့တော့မရအောင်ကျွန်တော်ကဒီဘက်ကမြင်ပဲတင်ပြရကျွန်တော်ကဒါပေမဲ့ဟိုကလောကမှာဘိုးရွာရင်ဘယ်လိုနေမလဲပဲစဉ်းစားကြတာလုံးဝလည်းသားလို့အဲ့ကဲပဲဒီဘက်ကဝိညာဉ်ဘယ်လိုနေတော့ဟိုကဝိညာဉ်ကြိုက်နေတာလောဘတွေဖြစ်မကြိုက်တဲ့ဒေါသတွေဖြစ်အဲ့ဒါကိုယ်ပဲဆင်းရတာပဲဉာဏ်ရည်မလဲလို့အဲ့တော့လောကကမ္ဘာဝါကြီးမှာဆရာပြောတယ်ဘုံတိုင်းလာမယ်ဒီနေ့ချင်းလာမယ်ကြိုက်တယ်မကြိုက်တယ်ဘုံတိုင်းကတိုက်ပါပဲကိုယ်ဘယ်လိုနေမလဲစဉ်းစားတော့လည်းကိုယ်လိုတော့ဘာဒါပဲဒါလည်းဒါလည်းလေလေဒီဘက်ကဝိညာဉ်ဘောတော့ကြောင့်အဲ့လိုသဘောမပေါက်ဘူးသူကမြင်စိတ်ကြားစိတ်တွေဘောတော့မမြင်ချင်ပါဘူးပြောရင်လုံးတယ်ဟာအဲ့လိုမလုံးနဲ့စိတ်ကိုလို့ဆရာရဲ့စိတ်ကိုဘိုးရင်းကိုမကြားဟာမလုံးနဲ့အဲ့ဒါတွေကဒီလိုစဉ်းစားပါလားတရားသိတယ်ဆိုတာဒီလိုနာဆရာခုပြောတာရရင်ရှင်းရှင်းလေးဖြစ်တာသူစဉ်းတော့စဉ်းစားကြမလို့တော့ကဲနေဆရာပြောပြမယ်နေတာနဲ့ပေါင်းတာရှိရဲ့လေနေတာနဲ့ပေါင်းတာဘယ်ရကြိုက်လဲနေတာကြိုက်တယ်ဒါနဲ့ဒီနေ့ကလူကတော့နေတာကြိုက်မှာပေါ့ဘာလို့မြင်ရတာလဲဈေးကွက်ကြအောင်မောင်းတာကြိုက်ရတဲ့နာစိတ်ကြမတိုက်တဲ့ဘာသာဒီရင်မလို့နေမလားပေါင်းရင်မလို့နေမလားပဲစဉ်းစားအဲ့ဒါကြမသိဘူးလားဒါမှသူရောတခုနေတော့မသိခဲ့တရားညာကဒီလိုစဉ်းစားရမယ်ဆိုရင်ရှုတော့မယ်သူမစဉ်းစားခဲ့အဲ့လိုစဉ်းစားတဲ့ကိုယ်ခန္ဓာမှာပေါ်နေလို့ရှိရင်အဲ့လိုပဲစဉ်းစားတော့ပြီးသွားပြီရောဖြစ်သွားခက်လာဒါဆရာကခုပြောနေတာတော့ရင်လူတွေပြောမှန်းတာလေးတခုပေါ့ဆရာဘင်းတို့ရုပ်တည်နေတယ်ဆရာတည်းပဲဒါကကွာယုံနေတဲ့နေပဲဘဲပြီးတော့ယုံနေတဲ့လည်းဒီမှာဒီလိုမစဉ်းစားတဲ့တော့လောကလည်းမသတိဘူးဓမ္မလည်းမသိဘူးဖြစ်နေတာ apply လည်းမရဘူးဆိုတော့ကျွန်တော်ကဟိုဆရာပြောတာတော့အားနာပါတယ်စေကဘုရားကလောကလို့လို့ကျင်တာပါတယ်တန်ဖျားပြီတော့ကိုယ်အကြောင်းအကြောင်းချမ်းသာဖို့ပြဿနာရှိလာကြတယ်ပြဿနာဆိုချမ်းသာခြင်းလို့ပေါ့ရှိရတာချမ်းသာမှုချမ်းသာလို့လုံးနေရတော့ပြန်မှန်းလာလို့လားအဲ့ဒါဆိုလည်းတက်မှားနေတယ်တရားသိတယ်လည်းချမ်းသာဖို့ကိုယ်အမြင်နဲ့ကြားဖို့အဲ့ဒါမဟုတ်ဘူးကတရားတွေသိတယ်ကိုတရားတွေမပင်ပန်းနဲ့ရှုပ်တာပဲဟာမဟုတ်သေးဘူးလေဒီခုကလွဲနေပြီလို့စဉ်းစားဖို့ဒီခုလွဲနေပြီတို့တို့ဒီခုကဖားနေတယ်တို့ရဲ့ဒါဒါလုံတာကိုဖားတာမဟုတ်ဘူးဒီဟာကိုဘလို့ apply လုပ်လဲဘလို့သုံးချမလဲကို planning နေရှင်းရမယ်ဟာကိုစဉ်းစားရမယ်
တို့ကအခုတရားလို့တာအဲ့ဒီဟာတွေမပါဘူးဖြစ်နေလို့ဆရာမဒါလေးကိုသွားနေရတာအခုအဲ့ရလဲဆရာကိုယ်တိုင်ဒီဟာတွေကိုဆရာလက်ဒီဟာတွေလုပ်ခဲ့တာပဲကျင့်ခဲ့တာမကျင့်တော့ဒါပေမဲ့ကျင့်တော့ဒီလောက်ပဲဒီလို apply ပဲတာကိုသိသမျှတွေကအကျိုးတားနေတာဟာအရင်ကနှလုံးတည်တာကိုအကျိုးများမှမသိဘူးနှလုံးတည်ရလဲအကျိုးများမှမသိဘူးအခုကြလေနှလုံးတည်နှလုံးအကျိုးများနှလုံးတည်နှလုံးဟောဒီဘက် apply လုပ်မှမှအကျိုးအများကြီးသိလာတာဒီ apply မှာတော့အကျိုးကမများဘဲနဲ့လေဒီဟာတွေပဲတစ်လုံးပြီးနှလုံးသိအောင်လုပ်လဲသုံးလုံးသိအောင်လေးလုံးသိအောင်လုပ်တာဟာပြဿနာဒီဘက်လို့လုပ်တယ်ဒီဘက်ကဟာပါမရအောင်ဖြစ်နေတယ်ဘယ်တော့ကိုယ်လည်းမခံစားရဘူးဆရာနေသိနေပြီနှုတ်မှာပြောမှာဒါပြီးဘာသိအောင်ဒါပြီးဘာသိအောင်ဟာအဲ့ရလည်းမပြီးတော့ဘူးကျွန်တော်တို့ကလေသဘောပေါက်တယ်ဟာရုံးနဲ့တန်တဲ့ကိုကျွန်တော်ကနေအေးသွားပြီငါဘဝတော်ပြီဆရာပြောနေတာဘိုးသက်အနက်တောင်ဖြစ်နေပြီလို့အဲ့လိုထင်သွားတယ်ဟာဒါမှလို့ကတော့ဒီဟာကိုပဲငါခိတ္တတာငြိမ့်တယ်ငြိမ့်အောင်လောကထဲမှာအရှုတောင့်မျိုးစုံကိုဒီရုပ်နဲ့နဲ့မြင်အောင်ပဲကလုပ်ရတော့မယ်။ဒါကြီးကအများကြီးသိကြတယ်လို့ဘူး။ဟာဒီတိုင်းကိုဒီရုပ်နဲ့ကြီးပဲသိအောင်လုပ်ရုံပဲလား။ဘုရားမောင်လေးကအများကြီးသိချင်နေတာဒီဘက်ကအများကြီးသိချင်ကိုနိုင်လားဆိုမနိုင်လည်းမနိုင်။ဘာနဲ့တူလဲဆိုတော့ပဿနာကြီးအများကြီးမင်းရမ်းတော့ထမ်းသွားတော့ဟာသူကရမ်းတော့ထမ်းသွားတော့ဒါတွေကိုထမ်းဖို့လေနောက်တော့ပြိပြသေးသွားတော့မှသူကအကျိုးမခံစားရဘဲနဲ့တည်တော့မှအဲ့ဘက်ကတည်းကသူကညာလက်ဆိုရရှိတယ်။အဲ့ဒီဘက်ကဘာရင်ပါလဲလမ်းပါလဲဂျိုင်နေကြမှာပြိတည်မှာမောဆုတ်တည်မှာမသိဘူး။တို့ကအဲ့လိုဖြစ်နေလို့ပဲ။ညာလက်ဆိုရအဲ့ဒီယာရင်းနဲ့တည်လိုက်တယ်။နည်းနည်းတော့ပုံစံနဲ့တည်သွားအဲ့ရလေးနဲ့ကျိုးခံတာ။အဲ့ရလေးကိုဟိုမကြီးသည့်မကြီးပင်ပေါ်မှာမကြီးသည့်လေးဆိုင်တဲ့တဲ့ဘက်ပင်နေပေါက်လာတော့ရောင်းစား။အဲ့ဒါလေးနဲ့ကိုဘွားဟိုကြီးတော်ကြီးဟာအဲ့တော့ဘာပဲဖြစ်ဖြစ်ပြည့်ပြည့်လုံလောက်နေပြီလေ။အဲ့လိုစဉ်းစားပါလား။တို့ကလောဘကအတော်မတတ်ဘူးဖြစ်နေပဲနေရမလို့။အဲ့လိုဖြစ်နေလို့ဒါပဲကဒါကြောင့်မလို့ဒီခုကံကုသိုလ်ဉာဏ်ကုသိုလ်လေးတော့မတင်ချလို့ရှိတယ်ပါဒီကံကုတော်တော်အကျိုးများမှာဖြစ်ပါတယ်နော်ဒါပဲဖြစ်တာလားအခုဆရာဒီမှာအချက်ဆုံးချက်ရှိရကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဆိုတာကံကုသိုလ်ကရှင်းစိဉာဏ်ကုသိုလ်ကနောက်စိစေနာလေးပေါ်လာရှင်းစိသတိပြုမိတာကနောက်စိဆရာဘရောမှာမတွေ့ဘူးအဲ့ဒါမဟုတ်ဘူးဆရာတော်ရဲ့ရှင်းစိဖြစ်ပြနောက်စိဘက်ကိုပဲတမန်လူတွေနားလည်တဲ့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်လေးကပြင်ပြလိုက်ဆရာတို့ရဲ့ရှင်းစိတ်ပြည့်ပြည့်နောက်စိတ်ပဲဆိုကျွန်တော်မလုပ်ပြဘူး။ရှင်းစိတ်ကလည်းဘာမှမသိဘူး။နောက်စိတ်ကလည်းဘာမှမသိဘူး။သူကော်ဖီလေးတောက်ပါအောင်ဆိုလို့ရှိရင်စေညာလေးပေါ်လဲပေါ်တယ်၊ချုပ်လဲချုပ်တယ်ဆိုလူတိုင်းလုပ်တတ်သွား။အင်းလေးထည့်ပြီးလဲစေညာလေးကပေါ်လဲပေါ်တယ်၊ချုပ်လဲချုပ်တယ်။နေရာလေးထိုင်ပါအောင်ဆိုလဲလုပ်တတ်သွားပြီ။ဒါပဲလေ။အဲ့ဒီမဲ့ကစေညာလေးတဲ့ပရိဝါဆရာပါလေးတဲ့တညာ။အရဟံလို့ဆိုလိုက်တဲ့တညာလေးပေါ်လဲပေါ်တယ်၊ချုပ်လဲချုပ်တယ်။သမန္တမောဒောလို့ဆိုလိုက်တဲ့ဒီသမောတမောဒောတညာပေါ်လဲပေါ်တယ်သူလဲသူတဟဇာတာဆွေဆေရောဘာကောင်းတယ်အဲ့တော့အဲ့လိုသိသွားလို့ရှင်နောက်ကကျမ်းပါပါအဲ့ဒီစေနာကဘလို့ပိုင်လို့လည်းမရဘူးပိုင်လို့လည်းမရှိဘူးဒီတညာကပိုင်လို့လည်းမရှိဘူးပိုင်လို့လည်းအဲ့ဒါပဲလေနောက်ဆုံးအခုဒီရုပ်တည်နဲ့တော့ငါပိုင်တယ်ငါဥစ္စာလို့ယူထားတဲ့အတွက်ကိလေသာဖြစ်ပြီးတော့တန်တရားတစ်ချက်ကုန်လဲနေရဆရာဟိုပြောတာတည်းကနားမလဲဆရာတခုမှမရှိဘူးကိုကိုယ်တိုင်တကယ်ဒီထဲကိုကျင့်သုံးနိုင်ဖို့အဲ့တမားလေးကိုလေထိုင်လေးဆရာပြောနေတာကောကုတိဆောက်လေးဝရိယလေးဆရာအနေနဲ့များလဲမနေတော့လဲတရားထိုင်ဖို့လေးပြောပြခဲ့တယ်ဝရိယကိုလဲဆရာဘယ်လိုတည်ထောင်ခဲ့တယ်လို့ပြောပြခဲ့တယ်ကိုကိုယ်တိုင်လုပ်ရုံနဲ့ရှိတယ်အဲ့တပါအဲ့ရလဲဝင်လေထွက်လေပဲဘယ်လိုပဲအဲ့ဒီပါမဆောင်နဲ့ပလက်လေးနဲ့အင်းကြီးလေးကိုကပါတဲ့နာကိုပဲလဲနေဒီပဲလဲနေအဲ့ဒါကစိတ်ကမကြိမ်တော့ကျင့်စရာကဆရာအထူးကျင့်စရာမလို့အဲ့လိုကျင့်ပါလားအသက်ကြီးလို့မထိုင်နိုင်တယ်ပဲဆရာလာမပြောနဲ့အဲ့လိုသိမှစိတ်ကစတိဘယ်ဖြစ်သွားပါဝါရငြိမ်သွားစိတ်ကမငြိမ်ဘူးလို့ဆရာသိတယ်ငြိမ်မွေးနေအားအေးချမ်းဒီဖန်ကွယ်ဖန်ကွယ်လေဒီလို့ stillness လို့ပြောတာ quiet တရားလို့ငြိမ်ရဲ့ဟာလေးကတော့ရအဲ့လိုလေးနေတော့အဲ့လိုငိမ့်တဲ့အရာတွေကိုသိတော့ပူလောက်တော့မကြိုက်တော့သူပူရင်အဲ့ငိမ့်တဲ့ဘက်ကိုလည်းနေတဲ့ဆရာတို့ပြေးခဲ့တယ်။ခုပူလောက်တဲ့ငိမ့်တာတကယ်ငိမ့်တဲ့အရာတွေကိုသိတော့ပူလောက်တော့ဘာမှမကြိုက်ဘူး။ပူလောက်မှလည်းသိရင်ငိမ့်တဲ့ရှင်နေတဲ့ပြေးဒီလိုဖြစ်သွားတယ်။အခုကပူလောက်မှဆိုတယ်လေအဲ့ဒီဟာကနေနေကြဖြစ်နေပြောနေတာ။ဒါကျွန်တော်တို့ကခုကငိမ့်တဲ့ရှင်ကိုခံမပြောင်းသေးလို့အရာတွေကိုလည်းမခံစားမသေးလို့ငိမ့်တာကစိတ်ကဘယ်လိုလဲတိလားပြင်းစရာကြီးတကယ်ထင်တာအိမ်မတရားဖြစ်နေပါတယ်ပြင်းတာပေါ်လိုက်ရှာပြီအမအားကြဘူးလားဘယ်တော့ကြမလဲတော့ကိုကငြိမ်းနေတဲ့အရာသာပဲချက်ပါအဲ့ဒီငြိမ်းနေတာကိုဘယ်လို
ပြင်းစရာလည်းတော့တော့ယူနေသေးတယ်ဒီတော့အဲ့ဘလို့ယူနေတာကိုယူလာမဟုတ်ကြည့်နေတာတော့မသိဘူးနော်အဲ့လိုပါရိကဲဆက်ပဲအဲ့တော့ဒီပြန်စတဲ့ပါကဒီစိတ်အောင်စိတ်ကြီးတော့စင်တို့တွေမှာဖြစ်ပါတယ်နော်သူစာမျက်နှာလက်ဆက်နာမှာပါရှင်းစိတ်အောင်စိတ်ကျင့်စဉ်ပိုင်းတွေဖြစ်ပါပြီဒါခုစာမျက်နှာကျင့်စဉ်ပိုင်းတွေကိုစတင်တင်နေခြင်းဖြစ်ပါတယ်စာမျက်နှာလက်ဆက်နာရှင်းစိတ်အောင်စိတ်ယေမှုနဲ့ပြီးဘူးသမထာနာဒီမီလေးဒီစတုဝိညာဉ်ကြီးကအစဉ်အမျိုးမျိုးကိုမြင်မှုတသက်တာကြီးမျက်စိဖြင့်မြင်ပြီးနောက်ကြံသိမှုတို့ကမနောဝိညာဉ်တို့ဤအမှုတာကြီးဤစေခဏ၌ငါမြင်သည်ဟုမသိသေး။နောက်၌မနောဝိညာဉ်ဖြစ်ပေါ်မှငါမြင်သည်ဟုသိ။မြင်အပ်သောဝိတုဤအဖြူအနီအစင်းတရံအမိစသောပညာတို့ကိုလေ။နောက်၌မနောဝိညာဉ်ဖြစ်ပေါ်မှသိနိုင်၏။မြင်မှုကစကုတ္တအိမ်မှဖြစ်၍သိမှုကဟာရယတ္တအိမ်မှဖြစ်၏။ဓမ္မအလိုအဖြင့်မြင်မှုသိမှုနှစ်ပါးသည်တခြားစုတန်ဖြစ်၏။လောကအလိုအဖြင့်ငါစိတ်သည်အလုံးညာသောကြောင့်မြင်မှုနှင့်သိမှုကိုတစ်ခုလေးပြပြိုင်ပြီးထင်ကြရ၏ဤနည်းတူပင်ကြားမှုနှင့်သိမှုနားမှုနှင့်သိမှုစားမှုနှင့်သိမှုထိမှုနှင့်သိမှုတို့၌လည်းတစ်စုံဖြစ်ကြပြီးကြံသိမှုတစ်ခုကအာရယဓာတ်အိမ်မှကြီးဖြစ်ပေါ်ရ၏ဤသည်လည်းဓမ္မတာတိဟုဒေဝိဆရာတော်ဘုရား၏ရည်သားထားသောအမထာနာတိဤစာအုပ်တွင်လေ့လာမှတ်သားရပါသည်ဟုတ်ပါပြီအဲ့တော့ဒီဆရာအခုပြောတဲ့ရှင်းစိတ်နောက်စေဆိုတာကမျက်စိအမြင်နဲ့မနောကသိတယ်ဆိုတာကတရားဒီစပြီးတော့ဆရာကိုဖြစ်စေတာလေဒေရီဆရာတော်ဘုရားကြီးရဲ့ဒီပတိတွေကိုဖတ်ရပြီးတော့ဆရာကိုယ်လည်းရတော့မြန်မာလုံးစပြီးတော့သိပြီနဲ့ဒီလိုတင်ပြနိုင်တာဆရာတော်ဘုရားကြီးရဲ့ကျေးဇူးကြောင့်ဒီလိုသမန်လူတွေကိုရှင်းစိတ်နောက်စေကိုလက်တွေ့ဘဝထဲနေဆရာထည့်ပေးနိုင်ခဲ့တာဆရာတော်ဘုရားကြီးရဲ့ကျေးဇူးဟာအဲ့တော့အားလုံးကတော့ဒီပေါ်မှာခြေခံခဲ့တာပဲအခုနဲ့မြင်မှုနဲ့သိမှုတော့ဆရာတော်ကြီးကတော့မြင်တဲ့နေရာမှာငါမပါဘူးနောက်စိတ်ကြမှာငါဖြစ်တယ်ဆိုပြီးတော့ဒီချောင်းကိုသင်နေတာဒီစံမျက်နှာကိုကြည့်ဆက်ဆက်သားမှာပါဒီပထမဒုတိယဘက်ကမြင်စဲခဏတိုင်းတတိယဘက်မှာမြင်စဲမှာငါမြင်တယ်လို့မသိဘူးမျက်စိကငါမြင်တယ်လို့မသိဘူးနောက်လိုက်မနောဝိညာဉ်ဖြစ်မှာငါအဲ့တော့မျက်စိကမျက်စိနဲ့တည်းတည်းမြင်စဲဖြစ်သွားတယ်မြင်စဲဖြစ်ပြီးပြီးသွားတယ်နောက်စိတ်မနောကဒီမှာပါတော့အမြင်နဲ့နောက်စစ်ကြမှာငါပါတာကော်ဖီတောက်ပါဥစ္စာစေနာပေါ်သွားပြီးသူပေါ်ပြီးချုပ်သွားတာဘယ်ငါမှမပါနောက်စစ်ကြမှာအစ်စီနာဘုရစီနာအောင်ငါစီနာဒါပဲဒီဆရာတော်ကြီးကဆရာတော်ကြီးပြောတယ်နောက်စိတ်မနှောကြမှာငါအဲ့ကြမှာကိလေသာရှင်းစိတ်မှာကိလေသာမရှိဘူးနော်ကျွန်တော်ကလည်းကိလေသာရှင်းနေရှိလိုက်မရှိရင်မရှိလိုက်တယ်ဟုတ်လားဆရာပြောပြမယ်လက်စလေးကိုပြီးလမ်းလျှောက်ရဟိနေလိုက်နေလိုက်ကိလေသာမဖြစ်ဘူးကြာပါဒီလိုလမ်းကြောင်လျှောက်သွားတယ်ဘာမှစိတ်ထဲလဲဟိုနေတော့မြင်တယ်စိတ်ထဲမှာလေဟိုသတိတောင်ဓာတ်ထားတာမဟုတ်ဘူးအမအဲကိုကမသိတာကိုကအဲ့ဒီမြင်တဲ့အချိန်မှာကိလေသာမပါဘူးလို့မသိတာတော့အဲ့ဒါဘာသိလဲမောဟမောဟကိုကမောဟမှမသိလို့ကိုကသွားနေရကမှနေလိုက်တယ်ကြိုက်တယ်မကြိုက်တယ်လေဘာမှမဖြစ်ဘူးကြိုက်တာလို့လည်းမဖြစ်ဘူးမြင်စီလမ်းလျှောက်တယ်မကြိုက်တာလို့ဖြစ်လားအဲ့လိုမဖြစ်ပါလားလို့မသိတာပဲမောဟ။ဒါလေ။အတင်းတော့ကခက်တယ်။မြင်တဲ့ကငါဟိုမြင်တဲ့ကအဲ့တော့ငါမြင်တဲ့ငါမြင်တယ်လို့ရှောက်တော့ပြောနေလား။ပြောတော့ဘာဘူးဒီတိုင်းပြောရတယ်။နောက်ကငါမလိုက်ဘူး။ဒါနဲ့နောက်စိတ်မှာငါမလိုက်ပါလားလို့မသိတာပဲမောဟ။အဲ့လိုပိုင်းပိုင်းခြားခြားမသိဘူး။ကိလေသာမရှိဘူးလို့မသိတာကမောဟ။ကိုကနကိုထိပ်နေဘူးလားငါထိတယ်ငါထိတယ်လို့ရွတ်နေလားမရွတ်ပါဘူးဒါပေမဲ့အဲ့ဒီထိတဲ့နေရာမှာငါမပါဘူးထိရုံလေးပဲအဲဒီထိရလေးပဲရှိအဲ့ဒီညတော့မှာငါမပါဘူးလို့မသိတာပဲမောဟဆရာတော်လေဟိုလောဘဒေါသမောဟဆိုလေမင်းခိလိတာတွေပဲဘောပွားတယ်လောဘဒေါသမောဟပဲမောဟပဲဆရာမလို့ဘူးလေမောဟဆိုတာဟိုကယုံနယ်လုံးမသိလို့မောဟဖြစ်တယ်အဲ့ရှင်းစိတ်မှာယုံတယ်လို့ဒီကငါမပါဘူးဆိုတာမောဟလည်းဉာဏ်ကိလေသာဉာဏ်ကိလေသာပဲ။ခဲ့ဒီတရားလူကြီးစဉ်းစားရမှာကိုပြောပြတာ။ဒါတော့မောဟပဲဆိုမောဟကြီးပဲသွားတော့သွားတော့လို့ပြောရမှာတာမဟုတ်ဘူး။ငါသာတဲ့ပုဂ္ဂိုလ်ကိုအမြဲတမ်းရှိနေတာမဟုတ်ဘူး။တ
ခါကျွန်တော်ပြောနေတာအဲ့တော့ငါမပါဘူးဆိုတာလည်းကငါမပါမှမသိဘူးပြည့်ဘယ်နေရာကျမှငါပါသွားတယ်ဆိုတာလည်းကျွန်တော်ကအဲ့ဒီချိန်မှာလည်းဘယ်နေရာကျမှငါလို့ယူလိုက်တာလည်းမသိဘူးဖြစ်နေတယ်တညာသွားသူပတ်ပြီးသားပဲပတ်တာတညာသွားတယ်တော်သူပတ်နေတဲ့အချိန်မှာလည်းငါပတ်တယ်လို့ဘယ်သူမှတော့စဉ်းစားမနေပါဘူးတော်သူပတ်နေတယ်အဲ့မှာအကြောင်းလိုက်တဲ့ကြောင့်ပဲအဲ့ငါပတ်ထားတာကွာသူအဲ့လိုကြမှာငါပေါ်လာတာငါကအမြဲတမ်းရှိနေတာမဟုတ်ဘူးဒါပေမဲ့ငါအမြဲတမ်းမရှိဘူးလို့မသိတာပဲမောဟတာငါပါသွားလို့မသိတာလည်းမောဟတာအဲ့ဒီတော့ဒီလိုမောဟလေးတရားပြောတာကလည်းရုပ်တန်ကိုငါလို့သိတာမောဟတာအဲ့လေဒီတော့ပြောခဲ့ရတော့ရုပ်တန်ကိုငါလို့ယူလိုက်တာရုပ်တန်လို့မှမသိတာပေါ့အဲ့ခုရုပ်တန်ကိုဆရာထားခဲ့လို့ဆရာကရုပ်တန်ကိုသဘောပေါက်တာညာရုပ်တန်နေလဲရုပ်တန်ကြားလဲရုပ်တန်အဲ့ဒါမှငါပမာဘူးလို့မသိတာဟုတ်ပဲဘောကနောက်တစ်စက်တက်လာပြီ step လေးကဆရာပြောတာသင်ကြားလေးကပါပါလေးရဲ့ဒါမှအဲ့လိုပါပါလေးဖြစ်နေလို့သူကမသိဘူးဆရာသင်ကြားတဲ့ this step က step လေးနဲ့သွားနေတာပြမတော့ယုံတယ်လို့မသိတာပဲဘောကလို့သင်ခဲ့တယ်။ခုဆရာအတိုင်းတန်သူဒီပြောခဲ့ကြတယ်ယုံပြည်နေနေအကြောင်းကျိုးတွေပြောခဲ့တယ်အတိုင်းတန်ကယုံတယ်လို့အဲ့ဒီယုံတယ်ကဲပါငါမပါဘူးလို့မသိတာကပဲဘောကဖြစ်နေတယ်ရောကျွန်တော်ကဲလားကျွန်တော်တို့စာဒီစာလည်းနေရှာမှာပါဠိပေါ်လာရာလေးလူပါလေးအဲ့ရရတယ်ငါရတာငါရတယ်လို့မယူဘူးအဲဒီလိုပဲအမသူကသူပေါ်နေတာပဲဘာပဲသူကသူပေါ်နေပြီအဲ့ဒီမှာငါမပါဘူးလို့မသိတာပဲပေါ်ဟာဖြစ်သွားကျွန်တော်တို့အဲ့တော့ဟိုကျွန်တော်တို့ကတရားထုတ်လို့ရှိရင်ဟုတ်လား observer ပေါ့ဒါ observer ကြည့်ုံလေးကြည့်နေသိုံလေးသိနေသွားအဲ့ဒါတော့ complete set လုပ်ပြီးမှကျွန်တော်သိတာပေါ့အမှန်ကကျွန်တော်တော့ငြင်းလုပ်နေအောင်ပါအဲ့ဒီထက်မှငါမပါဘူးရုပ်နဲ့လည်းမှဟောဒီထက်တော့ငါပါတော့နေပြီဆိုတော့ဒီလိုလေးတွေတော့ငြင်းကလက်ဖြစ်နေရတယ်ဟုတ်လားပါရင်လည်းပါမယ်သိရမယ်မပါရင်လည်းမပါမယ်သိသိပေးအဲ့တော့ဆရာပြောခဲ့တာလမ်းလျှောက်သွားဒီတိုင်းလမ်းလျှောက်သွားရင်ကြည့်နေဘာမှမစွဲသေးဘူးကိုကြိုက်တဲ့ဘန်းကိုလည်းလျှောက်လိုက်တာအေးကြပြီပါသွားပြီခါတော့အဲဒါတော့မြင်တဲ့ရုပ်နဲ့တည်းမှာပါပါသွားတာကိလေသာပါသွားပြီဟိုဘက်လက်ကြည့်လိုက်လို့လည်းဟိုဒီမေးတာဆိုလေဟိုလက်ကြစိတ်ကလို့လှတယ်လို့ပေါ်လာပေါ်နေလားအဲ့ဒါငါကိလေသာမပါပြန်ဘူးဒီမြင်တဲ့အထက်မှာဆိုကိုကိုကိုပါရင်လည်းကိလေသာပါသွားမှသိမပါရင်လည်းပါမှသိလမ်းလျှောက်ရလေအဲ့ဒီလမ်းလျှောက်တဲ့အခက်မှာထိတဲ့ရုပ်နဲ့တည်းပေါ်ပါတယ်အဲ့ဒီလမ်းလျှောက်တဲ့အဲ့ဒီလမ်းလျှောက်တဲ့ရုပ်နဲ့တည်းမှာငါလျှောက်နေတယ်ငါလျှောက်နေတယ်ငါထိတယ်လို့ပါလားဟုတ်သူကသူလမ်းလျှောက်တဲ့အခါထိတိုင်းထိတိုင်းသူရုပ်နဲ့နဲ့တော့ပေါ်နေတာပဲကျွန်တော်တို့အဖွဲ့ကြီးအဲ့တော့ဉာဏ်ရှိကျွန်တော်သိတဲ့ဒီလူလေးဟိုဘရူးမလေးထိတိုင်းတိုင်းရုပ်နဲ့ဒီတိုင်းရဘရူးမမလျှောက်ဘူးဒါပေမဲ့အဲ့ဒီထဲမှာကျွန်တော်ကစဉ်းစားစေပြင်တယ်ဉာဏ်ဝင်တယ်ဟောသူကသူထိတိုင်းထိတိုင်းကပေါ်ပေါ်သွားတာပဲအဲ့ဒီမှာငါပါလာကြည့်ငါလူလည်းမယူဘူးကျွန်တော်ကနော်ဘယ်ကြည့်မလိုက်တာအော်ဒီကငါငါလျှောက်လာတာပေါ့ငါငါငါလျှောက်လာတယ်ဆိုမှငါပါတော့လာပဲဟုတ်လားကျွန်တော်တို့ကငါလို့ယူလိုက်တဲ့ခါလေးရှိလို့ငါလို့ယူလိုက်တဲ့ခါလေးရှိတယ်ကျွန်တော်ကအော်ကျွန်တော်တို့ကမသိလို့လားအမြဲတမ်းငါလို့ယူလို့ယူနေတာဟုတ်ဘူးအဲ့တော့အဲ့ဒါလေးလေကိုယ်စိတ်ဘာဖြစ်နေလဲဆိုတာလည်းကျွန်တော်တို့သဘောပေါက်ပါအဲ့တော့ knowledge ရလာတဲ့ခါကျတော့အော်ငါလို့မယူရင်ငါအဲ့ဒီမှာကိလေသာမရှိဘူးပဲအလားအဲ့တော့နောက်ကြမ်းပါလေးနဲ့နေတော့လည်းဆရာပြောကြတယ်ဆရာတို့ဒါလည်းတတိကလေးပို့ပြောလိုက်တာဉာဏ်ရည်လည်းတော့ဝင်းကြီးထွက်လေးလေးတဲ့ကမှာဆရာတို့လည်းအဲ့ခိတာတိတာလေးကြည့်နေတာလက်ကားကြည့်နေပေါ့အဲ့ထက်မှာကိလေသာဆရာကင်းနေမှသိတယ်အော်ဒီထက်မှာကိလေသာကင်းနေပါလားဟိုဝင်းနဲ့ထွက်တယ်ကြည့်တယ်တိတယ်လေးမလုပ်တော့အဲ့ဒါမျိုးဒီလောက်ဉာဏ်ရှိနေတာဒီချာလုပ်တယ်ကြာတော့အော်ဒါပဲဆိုသူဆုံးဖြတ်ချက်ကြာကြတယ်ဒီဘွယ်လေးဒီလောက်ညံတုံးခတ်တုံးတော့မဟုတ်ဘူးလူပြောတာတခုပြောတိုင်းမိခဲ့ကန်ရဲ့လားကန်ရဲ့မိခဲ့ကန်ရဲ့လားမိညာတူလို့လေဘူးလို့လူတွေအဲ့တော့တော့လဲတယ်လေအဲ့တော့ဒီထိတာထိတာပဲရုပ်တန်ဆိုတော့ကျွန်တော်ဒီထိဒီမာရာမာရာယုတ်ထိတာနဲ့ဒီမဲ့ဒီလောက်ခဲ့ဒီပုံဒီလူတွေဓာကြီးတော့အဲ့တော့သိကြတော့
သင်ဟောဒါယုံတယ်အချမ်းဒီယုံတယ်နဲ့မှာဒီအိမ်ရလေးမှာခိလိတာကင်းနေပါလားခိမလေးဘလူးထိလဲငါထိလဲအဲ့ညမှာပြဿနာတက်တာဒီထိနေတဲ့အတိုင်းကငါမပါဘူးဒါပေမဲ့ကျွန်တော်ငါမပါဘူးလို့တခါမှခိလိတာအိမ်ထိရတယ်လေကင်းနေရလို့မသိဘူးလောကမှာနေရခိလိတာကင်းဖို့လည်းနေသွားဖို့ပဲဝိလိထုလေးဆရာတော်ကတည်းကအဲဒီဝိလိထုလေးကခိလိတာကင်းပြီးတော့နေရတာအဲ့ဒီနဲ့နေရဘွားလို့လေခိလိတာကင်းပြီးနေရတဲ့ဘွားကို practice လုပ်တာအဲ့တော့အဲ့လိုလုပ်နေကြရင်လေအဲ့ဒီထိရတဲ့တဘောလေးမှာတော့ခိလိတာမလာတော့စားကြည့်ရတာပေါ့လေသူကဘယ်လိုပုံပဲခိလိတာမလာတော့ဟုတ်သူကခိလိတာမလာတဲ့နေကြီးသူကနေတဲ့ practice ရတာနေကြည့်ရအောင်ဆရာပြောတယ်ကြားရင်ကြားတဲ့အဓိပ္ပာယ်လက်သိတယ်ဒါပေမဲ့တော့ခိလိတာမလာတော့ဟမ်ဒီလေမြင်တဲ့ကတိမှာမဟုတ်သေးတယ်ဒါပေမဲ့ဘာပဲပလာတာကိလေသာပဲပလာတာဟောသူက train ကရလာပြီကိလေသာမပါပဲနေနေရလာပြီအရင်တော့မရဘူးဟုတ်လားဟမ်ကျွန်တော်ကနောက်ကဟိုကလေ light share နေတာအဲဒါတော့ဘာမှမလုပ်နဲ့မောကတော့လိုက်ရတယ်ပြောင်းပြောင်းရင်ဒါပေမဲ့ light နဲ့ dislike ကလာပါမလဲ Facebook ကြီး light လုပ်နဲ့ dislike လုပ်တာဒါ dislike ပါစကွန်ထရိုးလေးလာတော့အဲ့တော့ live မလုပ်လို့ရှိရင်ဘာဖြစ်မှာမဟုတ်လို့လဲ dislike ပါဟုတ်ပါဘူးအဲ့တော့ကိလေသာမကင်းသေးတဲ့ကြတော့ငါကဒီကြိုက်တယ်နဲ့တဲဘူးအဲ့တော့မသိလို့ရှိရင်လည်းမောကအဲ့ပေါ်မှာကြိုက်ရင်တော့ဘာမှမနိုင်တော့အဲ့တော့တရားထုတ်တယ်ဆိုတာဒီကိလေသာကျွန်တော်ကကင်းတာလေးရှိတယ်မြေချာတန်စားထိမှကိလေသာကင်းတယ်နောက်စိတ်မတော့ပဲကိလေသာတွေလည်းတော့ဘာရှင်းစိတ်နောက်စိတ်ကိုဆရာတို့အရင်သင်ရတယ်မြေသာရှင်းစိတ်တို့မှာရေးကြည့်လိုက်ကြည်ရာမြေလာရှိစိတ်ရေလို့ဒီလားနောက်စိတ်နွားတို့ကိုကြည့်ဖြူရာမြေလာရှိစိတ်နွားတို့လို့ဒီလားနောက်စိတ်အဲ့တော့ဒီရှိစိတ်လေးကိလေသာကင်းတဲ့ဟာလေးကို practice လုပ်ရင်ဒီမြေနံပါတ်ဖြွေဖြူရာလေးကိုအဲ့တည်းလေးဒီရေလို့မလာနဲ့နေလို့ရတယ်ပြောကြည့်အဲ့လိုလုပ်ကြည့်လို့နောက်စိတ်က quiet stillness နေလာပြီကမ္ဘာတိုင်းနေဖို့ဘာလို့ရသလဲတမာရီစိတ်နေဖို့ဘာလို့လားအာဒီအမှတော်ရီကြောင်းအဲ့ဒါအဲ့မြင်းမြင်းတဲ့ကတော့တော့ကမလားလိုက်တော့တမာရီရှိလားဒီမှာတော့ကတတိပြလိုက်တာဩအဲ့မြင်းတာအကြောင်းကယုတ်ပြီးတာကအကြောင်းတိုက်ဆိုင်ရင်ဖြစ်တယ်အကြောင်းကချုပ်တယ်တတိတမ်းပါစေခုကစိတ်ကရက်ကိုမြင်တယ်တမာရီရှိတော့မြင်လိုက်တဲ့ရေမြင်လိုက်တဲ့နွားလို့ဆိုတော့ကစိတ်ကမငြိမ်ဘူးလေဆရာလူတွေကအပြစ်ပြောတာပေါ့အဲ့လောက်ကိုမတိထောင်းနိုင်အဲ့တော့ဘာလို့မြင်လိုက်တဲ့လေဟာဖြစ်နေတယ်ဖြားခဲ့ပါပြဿနာပဲစီနာများတာလို့မလုပ်နိုင်ဘူးလမ်းကိုလွှဲလို့ပြေးလို့မရဘူးဆရာကသူမရက်နိုင်တဲ့လမ်းလွှဲလို့ပြေးတာလေခုဆရာပြောတာမရက်နိုင်နေဟုတ်သူအရှိန်ကပါတာဟုတ်ဒီဒီလမ်းလွှဲလို့လည်းလုံလို့မရက်နိုင်ရင်မရက်နဲ့လမ်းလွှဲပြေးလိုက်တာခင်းနေပြရတယ်ဘာများတာစီနာများတယ်အဲအဲ့လောက်ကိုလည်းမလွှဲနိုင်ဘူးရှင်းတာသူကမပြောရမနေနိုင်မပြောရမနေနိုင်ခင်းတယ်လို့လည်းစီနာလို့လို့ဇက်ကမပြောရမနေနိုင်သေးဘူးသူကပြောတင်သေးတာပြောတင်ပြောပါဘာလို့လဲစီနာများနေပါလားအဲဒီလိုလေးတော့ဆရာလည်းသာလမ်းတွဲပြလိုက်။နောက်ရက်နိုင်လို့ရှိတော့မြင်းသာရက်နိုင်လို့ရှိတော့တော့တရားလို့နေမြင်းသာအစဉ်တိရဏံရုပ်နာရောင်ရိုးကိုရတာပြီ။အခုကမရက်နိုင်တဲ့ဇင်းနိုင်ကလမ်းတွဲပြမယ်ဆရာ။လွယ်ပြီးလက်တင်ပေးမယ်။ဒါဆိုဒီလိုလေးသွားနေရမှာဖြစ်ပါလေ။ဟုတ်ဘူး။နော်ဆရာတို့ကအများကြီးရှုတော့မျိုးမျိုးကသင်ပေးနေတာဖြစ်ပါလေနော်။ဟုတ်ပြီ။အဲ့တော့မြင်းစရာမြင်းသာနောက်ဆုံးတော့ဘာပဲသိရမလဲ။အကြောင်းဆိုင်မြင်တယ်။နောက်စိတ်တရားမှာနံပါတ်ကြီးပေးနေတာဟုတ်လားဒီကြည်ရာမြင်လာလို့ရှိမဲ့ကျွန်တော်မျက်စိရတော့ဒါပဲမြင်တာပေါ့မြန်မာရေလို့နာမည်ပေးမယ်အင်္ဂလိပ်ကလည်းကြည်ရာမြင်တာပဲရှင်းစရာသူကဝါတာလို့ပြောမယ်ကလားကလည်းကြည်ရာမြင်တာပဲသူကပန်နီလို့ပြောမယ်တရုတ်လည်းကြည်ရာမြင်တာပဲသူကဆွေလို့ပြောမယ်အဲ့တော့ကြည်ရာမြင်တာတော့ the same ပဲလေနောက်ကပြည့်ပြည့်ပြည့်ရတာဖြစ်တယ် different နဲ့ the same ဆိုတယ်တူတူပဲဒါဟိုရက်တရားပြောခဲ့ပြီပြည့်ပြည့်ဟုတ်လားဒီကြီးလေးတွေကိုသဘောပေါက်အဲ့တော့တရားလုပ်တယ်ဆိုတာဆရာကမျက်စိအမြင်အကြောင်းဆိုတာက different ကနေပဲလို့ပြောတာသိတယ်ဆရာပြောပြမယ်အကြောင်းဆိုရင်ကျွန်တော်တို့ကဘယ်လိုလဲထူရောအပြာရောအနဲ့ရောအစိမ်းရောအဝါရောဒီလိုရှိလိမ့်မယ်ဘယ်နဲ့ဆရာပြောနေတာအဲ့တော့ကျွန်တော်တို့ကဒီဆရာပြောနေတာဘာနဲ့တူလဲဆိုတော့လူတွေကိုပြောရတာပညာတတ်တွေကိုညာတော့သူကမေးပါညပါတယ်เสียสิตักกะระตะคู่เลยเนาะแกสิตักกะระแม้มีจองท้วยเย็นแลมั้ยปากกาพ่นเย็นแลมั้ยฮอปลิ่งเนี่ยด้วยเย็นถูกมั้ยดังนั้นตู้เนี่ยอเยงกันแล้วแกสิตักกะระแกสิตักกะระไม่ใช่เว้ยเนี่ยญาติบามาผิดโหลเนี่ย
ဥမာဘီအဒီဝါစိတ်တွေလည်းရှိဘီလုံးနေတက်လိုက်ရင်အဝါရောက်ထွက်တယ်မယ်အဒီရောက်ထွက်တယ်မယ်ဒါပေမဲ့သူတည်းစစ်တက်မရှိဘဲနဲ့ဘာမှမရအဲ့ဒီတိုင်မှာအရောင်ထဲမှာတည်းစစ်တက်လို့ပဲဝန်ထမ်းတက်ဆိုတာရှိတယ်ဝန်ထမ်းတက်က base ပဲဝန်ထမ်းတက်ရှိလို့ဝါရောက်ဖြစ်သွားတယ်ဝန်ထမ်းတက်ရှိလို့စိတ်ရောက်ဖြစ်သွားတယ်ဝန်ထမ်းတက်ရှိလို့ဘယ်အောင်ဖြစ်တာဝိနတ်တက်ရှိလို့ဖြူအောင်ဖြစ်တာအဲ့တော့ဝိနတ်တက်ဆိုတာပါဠိစကားမြန်မာလောပါတော့အရာအကြောင်းတက်အစင်တက်အဲ့တော့ကျွန်တော်တို့လည်းတော့မအားပါနဲ့အဲ့ဒီလောက်တော့သွားပါဒါရဲ့အကြောင်းတို့အစင်တို့ဆိုတာအမှန်တော့ဓာတ်ကိုသွားတာဓာတ်တဘုတ်ကိုပြောပြတာဓာတ်လက်စစ်ကတော့ဓာတ်အဲ့မဲ့လက်စစ်မြင်ရတော့မမြင်အောင်အဲ့မဲ့ဗီတွင်းလဲမဲ့ဘက်ကဖွင့်ရင်လဲမဲ့ပေါ့ဖလစ်လို့ပြောမယ်အဲ့ဒါဖြစ်လာတော့မရှိလို့လေလက်စစ်တန်းရှိလို့အနေအောင်တွေ့လဲဝန်ထမ်းတက်ပဲအဝါရောင်တွေ့လဲဝန်ထမ်းတက်ပဲပန်ကလေးကလက်လက်စစ်တက်ကြောင်းပဲမိလုံးလင်းတာလက်လက်စစ်တက်ကြောင်းပဲအော်ပလိတ်ပူတာလက်လက်စစ်တက်ကြောင်းပဲဒီလောက်တော့လည်းညံ့ရည်လဲပါတတိနဲ့ပြတ်ဒီဆရာဒါလေးတွေပေးချလူတွေတဲ့ကိုလွယ်အောင်သင်ပေးပါတယ်ပြတ်ဒီရမြင်သားမယ်တတိရညံနေပဲသိမယ်အဲ့တော့မင်းရဲ့ရောင်စွမ်းကမြုံနိုင်ကျွန်တော်တို့ကဆရာပြောလို့တာမြင်ရင်အယောင်မြင်ရင်အယောင်ဆိုတာမဟုတ်ပါဘူးဒါဒီလိုတော့သင်ရတာပေါ့ဒါပေမဲ့လည်းတကယ်စဉ်းစားတာအဲ့တော့လည်းစဉ်းစားရတာဒါ root cause လေးတွေကျွန်တော်တို့ကအဲ့လိုစဉ်းစားတဲ့အခြေအနေတွေအားနည်းနေတာပါဆရာကပြောလိုက်တာဒီမှာဒီယုတ်တိမြန်နေဖြစ်တယ်ဖြစ်တယ်ကိုမှန်းတဲ့ဆရာရောက်မှာမဟုတ်နဲ့ဒီလိုရုံးစဉ်းစားတတ်အောင်လို့ဒီအခြေခံမှမတက်ဘဲနဲ့သူကဟိုဖြစ်ပျက်ကလုံးထင်နေတယ်ခဏအခြေခံတော့မှအယောင်ဆိုတာသူနားမလဲအခုလို့ဆရာပြောသလိုအယောင်ဆိုတာတက်တယ်မျိုးဝန်တတ်တဲ့မဲရလည်းဝန်ထမ်းတက်ကြောင်ပဲဖြူရလည်းဝန်ထမ်းတက်ကြောင်ပဲသူကအဲ့ဒါကဆင်းကဖြူရကအယောင်တော့ဟုတ်တယ်မဲရကသူကမဲရကိုအယောင်လို့လို့မှသူကခက်နေရအဲဆရာနဲ့အဖွဲ့နဲ့လည်းဘာကွာလဲဆိုတော့အဲဆရာကိုသူနံပါတ်၁ကလည်းအားလိုက်တာပါတယ်သူကဟုတ်လို့သူတို့မှအချိန်မရရှာတော့တားပါတယ်စင်းသားကြည့်လို့မရဘူး။ဒါကဒီစင်းသားကြည့်နေရတယ်။စင်းသားလည်းဝါသနာပါတယ်။ဆရာကဘာ။သူကသူကစာဘက်ကလည်းစာရေးခဏတက်ဖို့မတော့ဘက်ကလည်းငုံပြီ။သူမျက်စိကမြင်မှအကြောင်းမင်းတာပေါ့။မျက်စိပိတ်အကြောင်းကိုမမြင်ရဘူး။သူကအဲ့ဒါတော့မှန်တာပေါ့ဒီလောက်ကတော့ဆရာလည်းသိပါတယ်။ဒါပေမဲ့ဉာဏ်ဖြစ်သွားတဲ့အခါကျမျက်စိပိတ်ဆရာလည်းမလို့ဖွင့်ဆရာလည်းမလို့။ဆရာအကြောင်းတော့မျက်စိပိတ်ကြည့်လိုက်လို့ကြည့်လေမျက်စိကကျွန်တော်တို့ကဒီယာရီကို analyze တာမနှောက analyze တာမနှောက်ကတော့သုံးသက်တယ်ကျွန်တော်တို့ကမနှောက်မှလည်းဉာဏ်နဲ့တော့သုံးသက်တာမျက်စိကမြင်လို့ကြည့်လေမနှောက်ကဒီရဲ့မျက်စိပိတ်ကြည့်လေဘာကြီးတော့စိတ်ထဲမှာစိတ်ထဲကိုအဲ့မျက်စိမိတ်ပြီးတော့အဲ့မျက်စိမြင်တဲ့နေရာလေးအာရုံပြုကြည့်လေဘာကြီးတွေ့ရလဲမေမေမေကြီးတွေ့ရမေကြီးအဲ့ဒါလေဆရာကိုယ်ကိုအဲ့လိုလုပ်ကြည့်တာပေါ့ဘူးအကြလေးပြုတ်ပြီးပြက်တဲ့အကြောင်းကကျေးဇူးပြုလိုက်တာ။ညကတော်ပြီ။ဒါကတော့ဘီရပြက်တယ်ဆိုအကုန်လုံးပြက်တော့ပေါ့မင်းတာ။ပေါ့မင်းတော့။ဒါစစ်ဖွင့်ကြော်လေအဲ့တိုင်ပိတ်ကြော်လေတူတူဖြစ်နေဆရာ။လက်တွေ့လက်တွေ့။အော်အဲ့ဒီတော့မှပေါ့မင်းရတာမျက်စိပိတ်လေမဲတာပဲဒီနေ့မျက်စိဖွင့်ကြော်မဲမဲတာမဲတာပဲလေ။မျက်စိဖွင့်တာနဲ့ပိတ်တာနဲ့ကိုမဆိုင်တော့ဘူး။လူတွေကအဲ့လိုအတွေ့အကြုံရှိော်လေ။ဆရာမျက်စိပိတ်ဆရာမျက်စိဖြစ်မမြင်ရတော့ဘူးလေမဲတာလည်းမမြင်ရဘူး။အော်ဒုက္ခပဲသူကဒီမျက်စိဖွင့်တာနဲ့ပိတ်တာပေါ်မှာစဉ်းစားနေဆရာတော့ဆရာတော့ဘာလို့ဒီတော့မဲတဲ့ကိုဒီတော့လားအမောင်တက်ကိုဒီတော့လားဓာတ်ဆိုတာမျက်စိဖွင့်တာနဲ့အမောင်တက်ရှိတာပဲပိတ်တာနဲ့အမောင်တက်ကတော့ရှိတာပဲဆိုတော့တကယ်ဒီပြစ်တဲ့အမောင်တဲ့အချိန်ကြီးဖွင့်လိုက်တာပဲပိတ်လိုက်တာပဲတူတူမြင်သွားလိမ့်မယ်အဲ့ကျမအမောင်တက်ကအမောင်တက်ပဲလေမျက်စိဖွင့်တာပိတ်တာနဲ့ဆက်အဲ့ဒါတော့အတွေ့အကြုံရှိပြီဆရာမျက်စိပြင်ဘာမှမမြင်အောင်ဟုတ်ဘူးမင်းအမောင်တက်ဆိုတာရှိတာပဲအဲ့ဒါလေဆရာနဲ့ဉာဏ်ဖြစ်သွားတာတဘာဝကြီးမှာအမောင်ဓာတ်ဆိုတာကတဘာဝတရားကြီးနေလို့လာလို့ကျေလို့ရှိလို့ပြင်းလာတာမျက်စိပိတ်လိုက်ရင်အမောင်ဓာတ်ကြီးကတဘာဝတရားကြီးရှိတယ်သူကမျက်စိပိတ်ရင်မောင်တယ်လို့ကသူကဘယ်လိုတော့သိတယ်ဒီကဆရာပြောလို့အခန်းတည်းအကုန်လုံးအောင်ပြင်းလိုက်ဘာဖြစ်သွားလဲမောင်မျက်စိကိုတကဝင်းဒိုးလို့တကားပေါက်လို့တော့တော့မသိဘူးလားအင်းသိတော့အိုင်ဒေါ်လို့ခေါ်တယ်အိုင်ဒေါ်ပိတ်ရင်ဘာဖြစ်လဲမောင်ပါဘာအဲ့လိုကိုမစင်တာဆိုမျက်စိပိတ်ရင်သူကတည်တာလေအဲမျက်စိလည်းရှိရမယ်အစင်းလည်းရှိရမယ်အလင်းလည်းရှိရမယ်သူကအဲ့ဒါလည်းတက်တယ်ဒီလိုတော့ကဒါ basic ပဲ basic ကအဲ့ဒီအချက်ကပဲကိုတည်တဲ့အခါကျတော့ဉာဏ်နဲ့သိရတော့သူကမဟုတ်လေတခါလည်း basic ပဲတခါလည်း basic ပဲဆိုဆရာကျုံလို့ပြောပြတာပါတစ်ခါကျဆရာက
ဘုလိုနှိမ့်မြင်တာလည်းမဟုတ်ပါတော့သဘာဝတကူပြောပြတာဟိုလောကမှာဆရာအားမလို့ကျွမ်းကျင်တယ်ဘုလိုမဆိုလို့ကျွမ်းကျင်တယ်အားလုံးကဆရာရဲ့ကျွမ်းကျင်အောင်ဖြစ်စေခြင်းတာဆရာပြောတင်တာဒါပေမဲ့ဒီသဘောတရားလည်းဟိုကဘိန်းစင်းရင်သင်ရမှာပေါ့ဟိုလက်ကံလို့ဘုလိုကြိုင်ပါချစ်တဲ့လူတွေကိုဘုလိုပါအားမနေတဲ့လူပါလက်ဝေးချစ်လေးရိုင်းခွာတက်လိုက်ပါဒါသင်ရမှာတော့ဒီစနစ်ကြီးသင်ရမယ်ဆရာပေါ့တကယ်ချက်ချက်ကဲမကောက်ခွာတယ်လေ။အာဆရာကြီးကပါနေပြီ။ညပါနေ။ဟာ။ပြက်တနာပဲ။သူကဘာလို့လဲသင်ထားတာလေ။ဒီလိုလုံးမှဒီလိုလုံးမှအဲ့လိုလုံးလိုက်ပါတာပဲ။ဟာပြက်တနာပဲ။မြင်လား။သူကဓာတ်ရုပ်ပုံတွေစီးတက်တယ်ဘလို့စီးတယ်ရတယ်။တခါတော့ပြက်တက်စီးလည်းရတယ်။ဘလို့ join ကျင်ပုံရင်းကြီးတာ။ဒီအကြီးကိုသွားနေတဲ့ဆရာကိုရင်းကြီးတာလေ။ဟုတ်လား။အဲ့တော့စနစ်တစ်ခုကတော့ဂိုင်းထားပြီးတော့သင်ရမယ်။ဒါနဲ့ဒီရဲ့တက်သွားတဲ့ခါကျတော့ပုံကဘလို့စားရရဒီဒိတ်ကဘလို့ပေါ်လွင်အောင်ရရအာအဲ့အစ်စင်တို့သွားတယ်သူကတစ်ခါလာတဲ့ဒီရမတက်တော့သူကဖြစ်နေတာဒီအဲ့လိုပဲဖြစ်နေတာသူကဒီအစ်စင်နေရှိရဒီရလို့ကြိုးစားမှာဒါတော့မှန်တယ်ဒါပေမဲ့ဒီနားလေးကျသူကဒါပဲရက်နေတာတစ်ခါလာလက်တာအဲ့တော့ဘာမှလည်းမလုပ်တဲ့ဘလို့အဲ့လိုဖြစ်နေတာဟာလာလူတိုင်းမှာ potential တွေရှိရဆရာဘုမနဲ့ပဲကားပေါ်ပါလား potential တွေကိုသူက drive လုပ်နေ system တကူလားdrive လုပ်တဲ့သူထွက်လာတယ်။ဒါကဒီနိုင်ငံတိုးတက်တဲ့ဆိုလူတွေရဲ့ potential တွေ drive လုပ်တာ။ဟုတ်လား။ဘာမှတက်လာ။သူကအားမသားလူကြီးပြန်ဆိုအေးစေငါပုံလုံးလဲလူတွေလည်းလူတွေလည်းလည်းပဲလို့ဆိုဘာမှမတက်တော့။အဲ့ system ကစားတာပါတာပဲ။အဲ့သားလူကြီးတွေကလုပ်လိုက်တာကွာ။သွားတာပဲကျွန်တော် drive လုပ်တော့အေး။ဘယ်တော့မှကိုစွာရေးဘယ်တော့မှမထွက်တော့အေးသူလက်တာပဲကိုလက်တာပဲပြီးပြီ။မြင်လား။ကျွန်တော်ကအဲ့လိုတွေဖြစ်ကုန်လို့ပြဿနာလည်းအဲ့လိုတွေဖြစ်ကုန်ရတာ။ဟာ system တွေကအဲ့တော့ဒါရီကိုတပြိပြိနားလဲသွားမှဖြစ်ပါတယ်အဲ့တော့ပြောချင်တာကကြိုးစားပါ။အော်ငါဒီလိုကနေလိုရအောင်ပါကြိုးစားမယ်ဟုတ်လားအဲ့တော့အခုဆရာပြောချင်တာမင်းရဲ့အယောင်ဆိုတာကတချို့ကလေအဲ့အဖြူရောင်နဲ့လက်ရောင်ဆရာမျက်စိမလိုက်အယောင်မမြင်ရတော့ဘူးလားလုံးသေးတာအဲ့အစင်းတော့မလုံးနဲ့လေမဲတဲ့တက်ကမျက်စိဖိတ်လေမဲတဲ့တက်ချင်လို့ဖွင့်လေမဲတဲ့တက်ဆိုတာရှိတယ်အဲ့မဲတဲ့သဘောကပေါင်းတဲ့သဘောကနေချပါလဲစဖုန်လိုက်ပါဘုရားလေတခုကဝင်လာတာအဲ့ဒါနေလို့လာလို့ကျေလို့ရှိမှပေါ့ကွာဟုတ်ကဲ့ထားတော့နော်အဲကြောင့်လို့ဒီနေ့ခုဆက်ဖတ်မှာဖြစ်ပါတယ်စာမျက်နှာ26မျက်စိအပြင်နဲ့မနောအသိမျက်စိအပြင်နဲ့မနောအသိစာဖတ်ရင်မျက်စိကမြင်တာမြင်ပြီးစာမဖတ်တတ်ပါမနောကသာစာဖတ်ခြင်းဖြစ်ပြီးဤမသိသောစာများကိုမျက်စိကမြင်တော်လဲမနောမှာမှတ်သားထားသောတရားမရှိပါကမသိနိုင်ပါမျက်စိသည်အယောင်ဆင်းကိုသာမြင်နိုင်ပါသည်အယောင်ကာလကိုမြင်ကမျှတာဖြစ်သည်မျက်စိတွင်အယောင်ကိုမြင်ခြင်းသည်အယောင်ရုပ်နှင့်မြင်စိတ်ဉာဏ်သာဖြစ်ပေါ်နေခြင်းဖြစ်သည်အကြည်ကားဥပမာအကြည်ကားပေါ်တွင်စီးလျောင်တို့ဖြင့်ပုံဆွဲဝါကယောက်ျားမိန်းမတိုက်အိမ်ကရေကန်သစ်ပင်ပန်းပင်တို့ကိုမြင်ရပေသည်အမှန်မှာအကြည်ကားပေါ်တွင်စီးလျောင်နှင့်ပုံတရားလူသာရှိပါသည်အကြည်ကားကိုကြည့်သူတို့ကသာဒီအယောင်ကိုယောက်ျားဒီအယောင်ကိုမိန်းမစသဖြင့်ပုံသဏ္ဍာန်ကိုလက်၍အမိပေးနေခြင်းသာဖြစ်သည်တကယ်ရှိတရားပရမတ် reality မှာဆေးရောင်သာဖြစ်ပါသည်နာဂကြားလေမနောကတိလေဒီကိုကြည့်တော့ဟူသောအတန်ကိုကြားရင်ဝိဟုတိကြပါသည်အမှန်မှာဒီကိုကြည့်တော့ဟူသောအတန်ကကျေးဇူးပြုသောကြောင့်နာရီကြားစေသောတဝိညာဉ်ဖြစ်ပေါ်၍ကြားခြင်းဖြစ်သည်နာရီတော်ဆိုသောအတန်ကူသာကြားဖြင့်ကိုင်းမှုတည်ခြင်းသည်နောက်စိတ်နှလုံးဝิญဉ်ဖြစ်တည်ခြင်းဖြစ်သည်နာသည်တော်ဟုသောအတန်ကူသာကြားဖြင့်ကိုင်းမှုမတည်ပါနှလုံးကကိုင်းမှုတည်ခြင်းနှုတ်တည်အမိခြေလေးကြောင့်စသောတတ္တဝါပုံကဏ္ဍနှင့်တူအမိကိုယ်ကတည်သွားခြင်းဖြစ်သည်နာကကြားစိတ်သည်အမိနှင့်ပုံကဏ္ဍတို့ကိုမတည်ပါနာကကြားသောတော်သည်အတန်ရုပ်ဖြင့်ကျားစေနံတို့ကဖြစ်သည်မနောကသာခွေးမှုသောတတဝတိဖြစ်ပေါ်သွားခြင်းဖြစ်ပါသည်ဝိညာဉ်တည်းနှင့်ပညာသည်ဒီကိုကြည့်တော်မူကြားလျင်နာကကျားစေသည်တော်မူသောအတန်တို့ကဖြစ်၍ခွေးမှုတည်ခြင်းသည်မနောကပညာဖြင့်အမှတ်ပြုတည်ခြင်းဖြစ်သည်ထို့သောမိမိတို့တည်သောအခါကျားစေဝိညာဉ်တည်းကမပြထမ်းမနောကပညာတည်းကပြထမ်းကုန်၏ထို့ကြောင့်မြင်ကြားနာစာတိတွေးတို့တွင်ကြည့်ခိုက်ဝิญဉ္စီကိုကြုံ၍အတိတ်ကမှတ်သားထားသောတဏှာလေးသာရှေ့သို့ဆွာထွက်နေခြင်းဖြစ်၏ဝิญဉ္စီဖြစ်သောယုတ်နံဓမ္မတို့သည်အထင်ရှားပင်မနောကမှတ်သားထားသောတဏှာသည်အမိပုံတရံလောကသာလောကတွင်ပွားမှုနေခြင်းဖြစ်ပြီးသ
ိတ်တန်နေပြီရေကိုအယောင်မရှိလို့ဆိုပါနဲ့ရေကိုအယောင်မျိုးမျိုးနဲ့နှိုင်းချင်ကြည့်ရင်မိတိအယောင်မျက်မြန်မတူပါထို့ကြောင့်တိတ်တန်နေပြီရေကိုအယောင်မရှိလို့သတ်မှတ်ကြပါသည်သို့သောအိဓမ္မနေပဲစက္ကုဝိညာဉ်ဉာဏ်စိတ်ဤအယောင်ကိုသာသိပါသည်ရေကိုမျက်စိဖြင့်မြင်ရသောကြောင့်ဒီဒီအယောင်ရှိပါသည်ထို့ကြောင့်လောကပိပန်နေသည်တင်ညာတိအစင်သာရှိသည်အပိဓမ္မနေဟတာဝိညာဉ်တိမှပညာတိအစင်သည်ထိုးရင်းတိမြင်နိုင်ပါသည်ဟုတ်ပါပြီအဲ့တော့ခကြီးမပါဘူးဆရာတော်ကလက်ပတ်ပြောနေရလို့လက်စီရမြင်လို့ရှိရင်ဒီဒီလို့ရှိရင်ဤရာမြင်တာရှိစေဤလို့ဒီတာနောက်စေနောက်တော့ကြည့်ဖြူရာမြင်တာရှိစေနောက်တော့လို့ဒီရာနောက်စေလမ်းဒီမဲရာမြင်တာရှိစေနဲ့လို့ဒီရနောက်စိတ်အပင်ကြီးလိုက်ဒိဋ္ဌမင်နာရှိစိတ်နေလို့ဒီရနောက်စိတ်ပေါင္နာမင်နာရှိစိတ်ညာလို့ဒီရနောက်စိတ်ကောင်းကင်ကြီးပေါ်ကြီးမြင်လိုက်နဲ့ဘိုးကောင်းကင်ပြင်းနေလို့ဘိုးကောင်းကင်ပြင်းတာမဟုတ်အယောင်မင်နာရှိစိတ်ဘိုးကောင်းကင်လို့ဒီရနောက်စိတ်ညာဒီလာမြင်လိုက်တဲ့လာပြေသွားလို့လာမြင်တာမဟုတ်ဖြူဖြူဝိုင်းဝိုင်းလေးမြင်တာရှိစိတ်လာလို့အရှိတရားနဲ့နာမည်ပေးတာဆရာဓမ္မနိဒိယသင်သွားတယ်အရှိတရားတွေကိုကျွန်တော်ဘာဖြစ်လဲဓမ္မနာမည်လေးပေးတာဆန်းဆက်စွာမရှိဘူးဒီဝါဝါလေးမြင်တာရှိစိတ်တော့ကနေဝင်နေနေထွက်ထွက်ဆိုဆန်ဆက်တို့ဆန်ဆက်တို့ပြောတာနောက်စိတ်အလုံးလွယ်တာတကယ်သိသွားတဲ့ခါကြတော့ဆရာတို့အဲ့လိုထူးစင်းသားနေကြလို့ဘယ်လိုလဲအမလေးကျွန်တော်တို့ကအဲ့ဘက်ကနေဆိုဆက်တဲ့ဖြစ်အောင်လုပ်ကြတယ်မြင်လိုက်တဲ့ဓာကြီးပါလားဒီဓာကြီးတော့သားနေတာပဲဆိုတော့ဒါရောက်ပါကိလေသာခရတံဝေးဓာကြီးသားနေတာဆိုတော့သူကတက်တက်နေဒီခါလေးကိုနင်းလားအဲ့ဒီကိလေသာတွေပဲဖယ်သွားတာပဲကျန်လို့ရင်လိုက်တာဒါလိုလည်းပြောလို့ပြောပါတယ်ဒါပေမဲ့စိတ်ရမြင်ရဖြူဖြူဝဲဝဲကြီးအစိတ်ထဲမှာပေါ်နေပြီထင်ရှားနေပြီအဲ့ဒါလေးပဲ practice လုပ်လာတာဒီကျွန်တော်ကအဲ့လိုထင်ရှားနေတဲ့အတွက်ဘာလို့ထင်ရှားနောက်စိတ်မှာသတိရှိသွားတယ်သတိရှိရပါနေကိလေသာတွေအဲ့ဒါနေပါဟာဘယ်မှာဆိုတာကတနာပဲတဲ့နေရာပဲကိလေသာကြီးကနေပါမယ်ကလေးငါနေတဲ့ငါနေပါတော့နောက်ဆုံးတော့အဲ့ကိလေသာမနာတော့ဘူးဆိုပြအမြဲမြဲနေတယ်အမြဲနေပါပြီးသွားတာပဲဒါပဲလေဝိပဿနာဆိုတဲ့သတိမြတ်ကလေးငါရမယ်ဗဉ္ဉဏ်ဆိုတဲ့ဟာလားဒီဗဉ္ဉဏ်ဗဉ္ဉဏ်เนี่ยပြီးရမယ်ဒီပြီးပြီလေကဲဘလောက်ခက်ကြီးမှမဟုတ်ပဲနဲ့ခုကဒီတလေးငါလေးတွေလို့လို့ရှိရင်ရင်းကျက်လိုက်ဗဉ္ဉဏ်ဖြစ်သွားမှာပေါ့ဟုတ်ပါနော်အဲ့ဒါဒီလိုဖြစ်သွားမှာအဲ့ဒါလေဆရာပြောနေတာသမာဓိလေးလို့လေဆရာဆရာပြမလို့ဟိုအဲ့လိုသတိပြုမိတာကဒီရေချောင်းလေးစတဲ့ကဒီလိုကိုလည်းဗန္ဒလီနဲ့တကြတယ်နဲ့တူပါလေဆရာဗန္ဒလီရဲ့ဘာညာတော်မှနေတာဗန္ဒလီသွားတဲ့ခါကျတော့ဆရာကားမောင်းပြီးတော့ကျုံးဘက်ကိုဗန္ဒလီကျုံးပြူဘက်ကိုဒီလိုဝင်လိုက်တာကျုံးလမ်းကိုဝင်လိုက်တဲ့ဒီမှာကျုံးလမ်းကိုဝင်လိုက်တဲ့ဒီမှာဘုကကျုံးကနည်းနည်းချင်းဆိုင်ပြင်းနည်းနည်းချင်းဆိုင်ရဖြစ်လို့အဲ့ဒါဆရာပြောနေတာအဓိကကသတိဝိရသမာဓိနဲ့တိထောင်တာတိထောင်တာတော့ဘုရားရှင်ကကျုံးဘက်ကိုမြင်လိုက်တဲ့ကမှာရေသွားတွေ့တာသမာဓိကကျုံးရည်ဒါပေမဲ့ကိုယ်စိတ်ကသမာဓိအားလေးနဲ့ငြိမ်တော့မြင်လိုက်တာကရေလို့မပေါ့အယောင်လေးသွားပြီး realize ဖြစ်သွားတာအယောင်ကြီးမြင်တာပါလားဆိုတော့ဩအဲ့ကြမှာကြီးလိုက်တဲ့ကဟုတ်သားပဲရေကြီးတဲ့ရောဒါမြင်လိုက်တဲ့ရေဖြစ်နေတာပါလားဆိုတော့ကြရတရားတွေအတိအကျအဲ့လိုကြီးချက်ချင်းကြီးတော့လူကြီးသိတာပေါ့ဆရာမအဲ့အမှတ်မထင်လေးအဲ့လိုဒီလိုက်တဲ့စိတ်သတိဝိရိယရဲ့သမာဓိညီလိုက်တဲ့ညီမှာ realize ဖြစ်သွားတယ်အချက်ချက်ပဲအဲ့ဒီအရည်တွေ့လိုက်တာချက်ချက်ကြံကြံကြီးကုန်ပြီးသွားတာအဲကြံကြံကြောင်းတော့ဖြစ်ပြီးပြီးသွားပြီးဉာဏ်ကြံသဘောတစ်ခုတစ်ပေါ်ပေါက်ရင်ဉာဏ်ကြံကြီးလည်းဟာအဲ့လိုတွေဖြစ်နေပါလားဆိုတာတစ်ခုကိုတော့ကိုယ်ကိုယ်တိုင်တကယ် realize ဖြစ်ဖို့တော့လိုတယ်သူဆရာပြောလို့တည်းကြီးတယ်ကြီးတယ်လို့ဒီခဏလေးရေးပြန်ပြောပါမယ်။သတိလေးပြတော့ရေးဖြစ်နေတာပဲ။အဲကျတော့ဘာလို့ကိုယ်တိုင်းမဖြတ်တမ်းဘူးကိုယ်တိုင်းပြလိုက်ပါဝါတူကိုယ်ထဲကပါဝါတူရတဲ့အဲပါဝါနဲ့သတိပြုမိသွားပြီဆိုရင်ဒီပါဝါတိသွားပြီ။ဉာဏ်ကြီးလက်တော့လိုက်ပါသူတို့မှပါဝါရှိတာ။သတိဒီသီဝိယသမာဓိရထလာကိုယ်ရမှာ။အဲတော့ဒီတစ်ခုတစ်ခုကိုအဲ့လိုဖြစ်ဖို့တော့လိုတယ်ဆရာပြောနေတယ်။ဒါပေမဲ့ဆရာကရေလာမြောင်းပြီးလောက်ရတယ်။အဖွဲ့တွေကလောက်ရတယ်လွယ်သွားတယ်။သူကအချက်မပြီးတစ်ချက်ပြီးသွားနိုင်တယ်။သူ့မှာ chance တွေအများကြီးဖြစ်သွားတယ်။အဲ့တော့ဒီ point ကြီးလေးကြီးပါ။မိမိမြင်တာရှိစိတ်ရရမလို့ဒီတာနောက်စိတ်ဘီးစိတ်မြင်တာရှိစိတ်သွားမလို့ဒီတာနောက်စိတ်။ဒီဟာကကြီးလောက်ကိုမလို့ဆရာပြောနေတာဒီရှိစိတ်နောက်စိတ်ပါ။ဟဲ့။တော့
ဆရာအဖွဲ့ရေးရှိတယ်သူကရင်တော့ကြားတဲ့ဖတ်တော်လေးအဲဆရာကြီးကတော့ဘယ်လိုလုပ်ခဲ့လဲသိလားကျွန်တော်တရားထိုင်နေတယ်ဘုရားဟုတ်ဟောလိုက်တယ်ဟုတ်ဘောဟုတ်ဘောဆိုကျွန်တော်ကြားကြားတဲ့ဖတ်တော်ဟုတ်ဘောဟုတ်ဘောဆိုလိုက်မှတ်တာပဲအဲအဲ့လိုဖြစ်နေတာပေါ့ကျွန်တော်တို့ကဘယ်လိုလဲဘယ်လိုမှမမမသိတာအကောအဲ့ဒါကြားကြားတဲ့ဖတ်တော်လေဟုတ်ဘောဆိုလည်းကျွန်တော်လည်းဟုတ်ဘောလိုက်မှတ်တာပဲအဲ့လိုဖြစ်ခဲ့ကြတာပေါ့နော်အမှန်ကဆရာတော်ဟိုဒေါင်းဆိုတာကျားတာဒေါင်းစိတ်ရတနာဖြစ်တယ်။အဲ့လိုဖြစ်ထုတ်ထုတ်ထုတ်လို့ကျားတာထုတ်ထုတ်လို့ကစိတ်ကပါဆိုင်ရဖြစ်တယ်။ဝုန်းဝုန်းဝုန်းလို့ကျားတာကစိတ်ကပါလည်းဖြစ်ဖြစ်နော်။အဲ့လိုဖြစ်နေတဲ့ကျွန်တော်တို့ကနော်။အိုးဝေါ်ဆိုတဲ့စိတ်ကဖြစ်နေပြီ။အဲ့ကျွန်တော်တို့အဲ့လိုဖြစ်နေရတာအဲ့တော့ကျားနာကျားတာအစံဆိုတာကကျွန်တော်ဒီသက်ဒီရမှာစိတ်တော့တင်းတရာတော့လုံးဝမဖြစ်ပါဘူး။ဟဲ့ရမနာကကြတာအသာဆိုကလေးတွေသိပြီးတော့ပူလွယ်အောင်ပဲဒီလူကြီးတွေကြမှာတရားခက်တာလူကြီးတွေဘုရားတွေကကြားကပြောလာပဲဘာညာအဲ့ဒါအရှင်တော်လည်းကျွန်တော်တို့ကအဲ့လိုကြားလို့မသိတယ်ဆိုလို့ပဲငါတော်တော်ငါတယ်အဲ့လိုယူဆခဲ့တာငါအဲ့လိုသိရမယ်ဆိုတော့ကျွန်တော်တို့အဲ့လိုတွေဖြစ်ခဲ့တာပေါ့နော်အဲ့တော့ကျွန်တော်တို့ကချစ်ချစ်ချစ်လို့ကြားလဲဟာလာတရားကြောက်လို့ဟာတရားလို့ထင်ပြန်တော့တအားရှိမှတရားရေးအဲ့မဲ့ကျွန်တော်တို့ကဒါလို့ရှေ့စိတ်နောက်စိတ်လို့မသိခဲ့ဘူး။သိသွားလို့ရှိရင်နောက်ကျဆုံးဖြတ်ချက်တွေကိုကြားလိုက်။မျက်စိရမြင်တာအကြောင်းဆိုအဲတမားလေးရှင်သိတယ်။အကြောင်းကသူရက်လို့ရ။အကြောင်းကရက်တော့စိတ်တော့ရက်တာပေါ့။အသိရက်တာ။ဒါကကြားရင်အကန့်။အဲ့ဒါအသိရတဲ့သတိပြုလို့ရတယ်။အကြောင်းကယုတ်နေနာကကြားရင်အကန့်ကယုတ်ကြား။အပန်တော့အပန်တော့သစိမ့်ကိုသွားတာဒီတော့မြင်တာအရာကြားရင်အတန်နဲ့ရင်အနှံ့စားရင်အရသာထိရင်အထိတွေးရင်သဘောတရား6မျိုးကိုယ်ခုကြောင့်မြင်ရင်အကြောင်းကလည်းယုတ်ပဲကြားရင်အတန်ကလည်းယုတ်ပဲနားရင်အတန်ကလည်းယုတ်ပဲစားရင်အရသာလည်းယုတ်ပဲထိရင်ထိရလည်းယုတ်ပဲတွေးရင်သဘောတရားလည်းယုတ်ပဲအတူမသောတာ different ကနေ the same ကိုမြင်သွားတယ်သူကအဲ့လိုလေတခါမှ principle ကိုစဉ်းစားတယ်အော်အဲ့ဆိုအပြားတရားတွေက different နဲ့ the same ကိုသွားနေပါလားသူနှလုံးတို့ကတော့ဒီတရားယုတ်တယ်ယုတ်တယ်ဘာလို့ယုတ်တယ်ယုတ်တယ်လဲဒီတို့က different နဲ့ the same ဆိုတာကမှ conclusion မဆွဲဘူးမြင်တဲ့မြင်ဖို့ကခက်ပါတယ်အဲ့တော့မြင်ရင်ရောင်ကြားရင်အတန်တော့ different ဖြစ်နေသေးတယ်အဲ့တော့အကြောင်းကယုတ်ဘာလို့လဲအကြောင်းကလည်းဖောက်ပြန်ဆရာဘာလို့အကြောင်းကယုတ်ဆရာပြောလို့လေငါအဲ့လိုတော့မလုပ်နဲ့အကြောင်းကလည်းဘာလို့လဲဖောက်ပြန်တယ်လို့အတန်ကလည်းဖောက်ပြန်တယ်လို့အတန်ကလည်းဖောက်ပြန်တယ်လို့ဖောက်ပြန်တယ်လို့လည်းရတယ်မသိတတ်လို့လည်းရတယ်အဲ့ဒါလေးအားလုံးကတစ်စိမ့်ဖြစ်သွားတယ်အာဒီလိုနားလည်ရအောင်လကားလုပ်ထားတာမဟုတ်ဘူးเนาะသူဒီဘွက်တွေသူတရားစခန်းလာတော့ဘုရားလာကြတယ်သူဘုရားလာကြတယ်အင်္ဂါလာကြတယ်အဲ့အတူတူနေကြတယ်ဒီမှာမနေကြဘူး different ဟာ same ဘယ်လိုရောက်လာလဲဘုရားဘက်လာတော့ပြစ်သွား same အခုတည်းလည်းသိသားရောတော့မဖြစ်ခဲ့နေမှာ apply နဲ့ရန်ရည်အရဖြစ်လာဆရာဟိုလုပ်ကြည့်ပါမှတ်နေဆရာနဲ့ဒုံနိုင်ဒီလိုကြီးတိကျတာပေါ့ဒါပေမဲ့ဆရာသုံးသက်တဲ့အခါကျတော့ဒီအဖွဲ့ကိုပြန်သူ့လွယ်သွားတယ်လိုက်ရတယ်အခုကလေအိမ်ကနေဒီလာတာသူဆရာပြောတဲ့ apply ကအခုမှမပါတယ် different ကနေစိတ်ရောက်လာစိတ်ထဲလို့ပေါ်လာဟုတ်တန်းတော့ဒါမှမဟုတ်ကျွန်တော်တို့ကတော်ပေါ်လို့လည်းတော့မျိုးစိမျိုးကိုအကုန်လုံးလူလူလေးကစိတ်ဖြစ်အောင်ဒါပဲစကြာ။တော့လို့ဈေးကြီးမှာပါကြွေးသိလားတက်တက်လို့တက်တက်လို့ဆိုတော့စိတ်ဖြစ်တော့လေဒီလိုမျိုးအသာမစားဘူးဟာမစားဆို different ဖြစ်တယ်လူကအဲ့လိုစိတ်ဖြစ်မှပဲကောင်းတာ။ကြီးများကြမလို့တော့ဘူး။ဒါပေမဲ့ဟမ်အဲ့လိုအဲ့တော့မတားဆရာတဲ့ကျိုးလို့ဘလို့ပြုလို့ပြောတာပေါ့။လောကီကုလို့ချုပ်တယ်ပုံမနေဝါတာသစိတ်ကိုတော့အားဒီကောင်းနေအဲ့လိုသစိမ့်တယ်မြင်တွေ့ရင် different ပဲရှိဘူးသူပြစ်ရမယ်လို့သူကနားလိုက်တယ်အဲ့မဲ့အဲ့သစိမ့်ကသူကပြောတော့အားလုံးအင်းကြီးတို့ဝဲညာလူရဲ့မြူနဲ့အားလုံးအတူတူအုတ်ထုတ်တဲ့လောကတော့အပွားနေမယ်သူကပြောတယ်အဲ့လိုသူကအတ္တနဲ့သွားတဲ့အတွက်ဒိဋ္ဌာအဲ့တော့ငါလည်းဒါပဲလုပ်တယ်ငါလည်းဒါပဲရမှာခွဲတယ်ဆိုတော့မလုပ်ကြတော့ပန်းပုစက်ရွေချက်ကကောင်းတယ်ပန်းကင်ကောင်းတယ်လမ်းစစ်ပါတယ်ဒိဋ္ဌာဒီလိုကွန်ပျူတာဘာမှသွားတယ်ပိုတန်ရှယ်ကိုဒရိုက်မလုပ်နိုင်ဘူးတို့ရဲ့ဘက်ကင်ကိုဒရိုက်မလုပ်နိုင်တဲ့
ဒီသစိမ့်ကတော့ဘက်ကင်ပြေကိုညီတို့ထဲမှာ drive လုပ်ခဲ့တယ်ဘက်ကင်ရှင်းပါကိုမမောင်းနေမယ်လေဘယ်တော့မှညီတို့သစိမ့်ဆိုတဲ့ခုဘယ်တော့မှမရအောင်သူကမမောင်းမတဲ့သစိမ့်ဖြစ်အောင်လို့တည်သွားတယ်တည်ရောကွန်မြူနတီဘာမားသွားတယ်အကုန်သုံးသက်တဲ့တရားဘောင်ကျေးသူတည်သွားတယ်ဆရာပြောတယ်ဟဲ့လားသူကဗန်းနိုင်ရကောင်းတယ်ဗန်းနိုင်ရတကယ်ဗန်းတယ်ဒါပေမဲ့ဘာလွဲတယ်ဒီဘက်ကလက်စင်လွဲတယ်သူအတ္တနဲ့ဒီလိုသွားတယ်လက်စော်ပြန်အတ္တနဲ့ဘလော့ပေါင်းကလည်းသစိမ့်ဖြစ်အောင်ဘင်းရဲ့အကြောင်းဆိုတော့ဘလော့ပေါင်းကလည်းကော့ကိုထိုင်နေလို့ရတယ်ဟိုကလူလူဆိုတာမလုံးလည်းဒါပဲလေလူလူခွဲတာဒီလောက်လည်းလုံးပါပဲသူလုံးလုံးပဲပြီးပြီဘလုံးမပဲတက်တော့အဲ့လိုဖြစ်လို့ညာသူကဒီဒီရာဟိုကအဲ့တော့ရတနာတို့ကဒီလိုဖြစ်ပြီး drive လုပ်တော့လေဟာတိုင် drive လုပ်တော့လေလောဘတွေဖြစ်ပြီးတော့ပြဿနာအကုန်အပြိုင်ဆိုင်နေတဲ့ဒါဆိုပြောရတဲ့တက်တီစီအကုန်ချပုံညာတော့ဒီလောကကအားရတခုကောင်းရင်တခုမကောင်းဖြစ်တယ်ရသော်ဗျာကြမှာဒီအကုန်လုံးကိလေသာမကန်နေပြီးအကုန်ကောင်းတယ်ရှိရောက်တာအဲ့ဒီလမ်းစဉ်ကဘယ်ဟာမှပြစ်စမပရိပရသောဒါကိုပြောတာအဲ့ဒီအားလုံးပါသဘောရပေါက်ပါလားဆရာအဲ့လိုလေကျွန်တော်ပြန်ပါကျေစုနေရတဲ့ లై ကတားကောင်းတယ်ဟိုတက်ချူကနားသိကြတယ်ဒီတိုင်းကောင်းတော့အမှန်တယ်ဘာမှရှောက်ရမလို့အဲ့လိုဖြစ်သွားတာဒီပြန်ကျေစုကိုပြောပြတာဒါဆရာဒီတရားတွေဘယ်လိုအကျိုးရလဲဒီအကျိုးရလို့လဲဆရာဒါတွေကိုအားလုံးကိုရစေခြင်းတာဒါနဲ့ဒီတော့ဒီတန်းတန်းကိုကောင်းကောင်းလုပ်ကြပါဆရာပြောခြင်းအဲ့တော့နင်းရဲ့အယောင်ကြားရဲ့အတန်းချစ်စိတ်တောင်စိတ်တာဒါဟုတ်လားဒီလိုလေးသွားပါအဲ့တော့ကျွန်တော်တို့မှာကအဲ့ဒါကိုကောင်းကောင်းစိတ်ထဲမှာကတလုံးမသွင်းနိုင်သေးဘူးအဲ့တော့အဓိပ္ပာယ်ထားကြပါเนาะဒါလေးကိုဆရာပြောကြတာဖြစ်ပါတယ်အဲ့တော့ဆရာတို့မှာဒီအဲ့တော့ရှင်းစိတ်တော်စိတ်ကိုနည်းနည်းထပ်ပြီးတော့ကော့မယ်ဆိုလို့ရှိရင်ဆရာတို့တော့လို့ကြတာနားမှာနားနဲ့တန်တိုင်းတော့ဆိုတာကြားစိတ်လေးပေါ်တာဝิญဉေလို့ပေါ်တယ်နောက်ကခွေးလို့ဒီကမပေါ်လာတညာတညာနောက်စိတ်ကတညာသိဆိုတာအဲ့တော့ရှင်းစိတ်မှာဝิญဉေကတော့ဝิญဉေဆိုထင်ရှားတယ်ဒါပေမဲ့တို့ရဲ့နောက်ကထင်ရှားနေတယ်လေနောက်ကဘာစွာလဲတညာစွာစွာနေတော့တညာပဲရှိထွက်ထွက်နေတယ်ရင်လိုက်တာနဲ့ကြည်ဓာတ်ကစိတ်သက်ပေါ်ဘာပဲပေါ်လာရှိကြီးဆိုတော့တညာနဲ့မှတ်တာမျက်စိကမြင်တာကဝิญဉ်မြင်လိုက်တာနဲ့ကြည်ဓာတ်ဝิญဉ်ကသိပြီလားနွားတို့ကြည့်တယ်ဘာသိလဲဖြူလားဖြူလားဉာဏ်လုံးကပေါ်သွားပြီဝิญဉ်သိဒါပေမဲ့ဘလွတ်စွာတညာကစွာလို့မြင်လိုက်တာနဲ့ဆိုတော့ဒါလေးကအောက်မှာဝิญဉ္ဇိနဲ့တညာတိမှာတကယ်တမ်းအဖြစ်တို့ဘလွတ်စွာတညာလားစွာနေတယ်ဒါလေးကလည်းဟိုတညာလေးကိုဆရာပြောမြင်လိုက်တာနဲ့မနေဘူးလည်းပြောတယ်တတ်ဘူးတတ်ဘူးဆိုပေမဲ့တညာနဲ့မှတ်ထားတာမျက်စိကမြင်တာဟိုကစွာလားဘလွတ်စွာတတ်ဘူးဆိုတညာထွက်လာတာဟဲ့လဲလားဒါတော့ဟိုဆရာချမ်းတဲ့တည်းယူကြည့်ပါလို့ချမ်းတဲ့နေတယ်ဆရာကဟိုတွေ့ကြတဲ့လူကဆရာပြောကြဆရာခက်ကြပြောပြဘူးကိုယ်ကိုယ်ဖြတ်တန်းခဲ့ဆရာတို့တမားရတဲ့ဒိတ်ကောင်းတာပေါ့ကွာဒါပေမဲ့ဆရာငငယ်တော့မလုပ်ခဲ့လဲတော့ဟိုကင်မရာလေးရိုက်ခဲ့တယ်ဒီနေရာလေးဝတ်တာပါအဲ့တော့သူကကင်မရာအောက်ကချောင်းချောင်းကြည့်ရတယ်ကင်မရာရိုက်တဲ့လူကသူကသူမြင်ကွင်းလေးတစ်ခုလို့သူကကြည့်တာဒါတော့လေဟိုကင်မရာလက်လေးနဲ့ဂျူလီကွာဘာလို့ကြည့်ဂျူလီကြည့်တတ်တယ်သူအဲတက်ကိုင်းလေးတွေတောင်းကိတ်လေးတွေဂျူလီကြည့်ရင်သူကဂျူလီကြည့်ရတယ်မတူဘူးเสียเราไอ้เนี่ยยาตาคันซะได้เลยดูนี่ขึ้นได้ดิอ๋อก้องเงินนี่เนี่ยติเปิ้ลนี่ติมาแล้วยาตาด่าชื่อเลยดีโลนี้ကြီးလို့ရှင်ရှုပ်ရှက်ခံလို့ဘယ်ရည်ပါဘာတဲ့เนาะเสียอ่ะก็ကိုလုံးကြီးစမ်းတက်ပြီဘယ်နိုင်နိုင်ကိုကနှံရနှံရဖြစ်နေတယ်စိတ်ကပြဲတဲ့နှံရဆက်ဒူလီလို့ကြီးလည်းနှံရမပေါ့ဒါကเสียကိနကပ်တယ်ဒီဟာအဲ့လိုကကြီးရောက်တယ်ဟာဆိုအဲ့လိုနေတဲ့သဘောပေါက်တယ်တော့เสียခုเสียဒီဟိုတောင်းပေးလို့ကြီးလို့ရတယ်ပြီးတော့ကျွန်တော်မြင်လိုက်တူတောင်းကြီးဖြစ်တယ်။သွားကြည့်။တင်ချာကြည့်။ဆရာပကြီးလဲဝန္ဒနာပါချင်းဆရာဆုံးတဲ့ဟိုဝါသနာပါတာ။ပကြီးဝါသနာပါတော့အမှန်တော့ပကြီးကားပါလေတစ်ခါတည်းရအောင်သူတို့ဆိုတော့အရင်လေးဆိုတော့တောင်းဖြစ်သွားတာ။တောင်းတော့တူးဖြစ်သွားတာ။အော်တို့ကတိုင်လုံးကြီးလို့ထင်တာအမှန်တော့ရောင်းမတူတော့ဘူးလားဆို။ဆက်ပြီးဆရာညံအဲ့လိုကစားတတ်တယ်။အဲ့တော့လွယ်သွားတယ်သူလိုရတာ။အဲ့ဒါကရောင်းကြီးပဲ။သူ့မဟုတ်လေရောင်းခန်းကြီးတွေတောင်းကြီးတွေအဲ့လိုကြီးဖြစ်နေတာ။ဟဲ့နော်အမားဒီသူလက်ကြည့်လိုက်ရရှင်ပေါ့နော်ဆရာဟိုတကားကြည့်လိုက်ရင်ဒီဘက်အမတ်တက်သေးချာကြည့်လိုက်ရင်ဒီဘက်ကတရားဟိုဘက်ကအကြောင်းကလူလေးတောင်အဲ့တော့စိတ်ကပေါ့တကားဩဆရာအဲ့လိုဉာဏ်သုံးတယ်ဉာဏ်တော့တို့ဟိုတ
တော့တော့ဘင်းသားတကယ်ရှိတရားတော့တည်ရအောင်ပဲဆိုအဲ့လိုလေဆရာလို့အဲ့ဒါကိုကွာဖတ်ပြန်ပြောလိုက်ပြောတဲ့ကူထဲမှာတက်ကြည့်ပြီးတော့ခဏတည်းကြာရှိဆရာပြောတယ်ဒူလေးကြည့်တော့အဲ့ကဒူလေးဟာကြောက်တော့တော့ဘောပေါ့သူ့အိမ်မှာပဒီကာလေးရှိရဲ့ဆိုအဲ့ပဒီကာကိုလူလေးလိုက်ပြောတယ်သူအကောင်မတွေ့တော့ဘူးခြေောင်းနေရာကြီးတယ်ဆိုလည်းခြေောင်းကြီးမြင်တယ်လို့ကွက်ကြည့်အကြောင်းလေးဟာဟုတ်ကဲ့တော့အဲ့လိုလေးပြောအဲ့ရမိမပြောရှင်းပါလိုက်လို့တော့လေသူကတပ်ပြနေတယ်လို့လည်းမင်းတို့လူတွေအယောင်မဲ့လူတွေဆိုဟာဟုတ်တယ်ဟုတ်တယ်ဆိုတကယ်ကြက်တာအမှတ်မတင်ဖြစ်တဲ့ခစရာပြောကြည့်တာသူရဲ့တဘောပေါက်သွားတယ်တကယ်ပြင်သွားတာဉာဏ်ထဲမှာဆရာလည်းပေါ့တမာရီရှိတာလို့ဆရာတော့အဲ့လိုလို့ဆရာတော့နှက်ထောက်လိုက်တယ်တမာရီရှိတာတမာရီမရှိတော့သူကအဲ့ရလေးကလေအခုကြီးရတယ်ကိုကကိုလေးလုံးကြီးပေါ့နော်ဒါလည်းဆရာကအဲ့လိုလေးလုံးကြီးတော့တဘောပေါက်သွားတယ်သူအဲ့လိုအမှတ်မတင်ပြောလိုက်တာပါဟိုတနေ့ဆရာမလည်းတကယ်ပြောတာတော့ခက်တယ်ပရမေဆရာအဲ့လိုယူတည်နေပါလေဆိုတော့ဟာဒုတာဒီသာသနာဝင်ကောင်ဘာလို့ရှောက်လို့ဒီပါလဲဆိုတော့အဲ့လိုပြောခံပါလေဇိုးရစီကဝိုင်းတို့တင်နေတယ်ကလည်းအဲ့လိုရှိသေးတယ်ကိုကတမာလေးပြီးတော့အဲ့လိုလိုလိုတော့သဘောကြီးပေါက်သွားတာတော့တမာလေးလည်းရရောသူကလုဆံတော့တစ်ချက်တစ်နှမ်းပြောကြည့်လိုက်တယ်နဲ့အကြောင်းဆိုတာသိသွားတယ်ဒါကသူက focus နိုင်သွားပြီကို focus နိုင်သူကဒီလိုပုံပြန်တော့တယ်ချင်းပြန်တော့တယ်ပုံစံနဲ့အမီလေးပေါ်တော့ဘလို့မှမရတော့ဘူးကျွန်တော်ကအဲ့တော့ဒီအရေးအရာလည်းအထောက်အပံ့ပြုပါလေကိုယ့်ကိုယ်လည်းစမ်းကြည့်ပေါ့နော်မျိုးမျိုးဇာတ်လို့ပြောနေတာကဒါပေမဲ့ဒါကြီးတို့တရားဝင်ဆရာမသိနေဘူးသင်လို့ရှိရင်အားတမျိုးဖြစ်သွားမှာပေါ့ဘေးကအားဘယ်လိုလေးလျှောက်ပြီးတော့သင်နေကြလေဆိုတာမျိုးဖြစ်သွားမှာဆိုလို့ဒါဆရာကကြတော့ဒါတော့အကြောင်းအကြောင်းကြောင့်ဒီမှာပြောဖြစ်သွားတာပေါ့နော်ဟုတ်ပါပြီအဲ့တော့ဒီဆရာပြောတင်တာကမင်းရဲ့အကြောင်းဆိုတာတော့မှလုံးဝလေးမလုပ်ပါနဲ့ဆရာတို့ဆရာမှာကြောက်ဘက်ဆုံးလေးဒီဆိုကြည့်ဒီကဘောတော့ဒီပါလေးလဲရှိတာအကြောင်းနေပဲဒါပေမဲ့ဒယ်လီဆရာတို့ရတော့အကြောင်းတွေကိုပုံပုံတက်တော့ပြုတ်လဲပွားတယ်အတ္တပြုတ်တယ်ဒီလိုပြောတာဒီအကြောင်းကိုရောက်ကြဒီအကြောင်းကိုမိမတော့အကြောင်းကိုပုံပုံတက်တော့ပြုတ်လိုက်တာအကြောင်းကိုဘာလို့လဲအတ္တပြုတ်လိုက်တာစာပိုက်နားမလဲတဖြည်းဖြည်းကြမှာဩပိဋကဒီကဘာဆေးရောင်နေပဲဆရာအဲ့ဒါဉာဏ်ကမှာဘာပြောလို့လဲဆရာပြောပြအောင်ဆရာမှာလို့ပဂျီကားကြီးဘာဘာမှဆရာစကားပဂျီကားဘောအကြောင်းနေပဲဒီရောင်နေရဒီပုံစံကိုရောက်ကြဒီပုံစံမိမကောက်လို့ဒီရောက်ကြမိမဆိုတာပုံစံကိုပြောတာတကယ်ရှိရမှာအကြောင်းပဲအဲ့လိုတင်ရတာတကယ်ခက်တယ်ဘလို့လဲကြီးစားတယ်စေဘုံတွေမှာじゃဘာလို့ဒီတတိယဇူလီယာစေဘုံတွေမှာဘာတွေလဲလို့စေးနေတယ်အကြောင်းမိမသိတယ်ဟုတ်ပြီကြာပါအဲ့စေးလိုလေးရောက်ကြပုံလေးဆိုလိုက်ဟုတ်ပါဖြစ်တော့ရောက်ကြဖြစ်သွားဒီအမှန်ရှိတာပါအကြောင်းစေးဟုတ်ပေါ်ကြပါကြည့်ရောက်ကြဘလို့ကယောက်ျားကိုဘယ်လိုလုပ်လဲအဲ့ယောက်ျားကိုဖြစ်တော့ဘယ်လိုလုပ်လိုက်လဲယောက်ျားယောက်ျားပါလေယောက်ျားပုံနေတာဟုတ်တယ်အကြောင်းလေးတွေဆိုရဲလို့မရှိပဲလားမဖြစ်သေးဘူးလေဒီယောက်ျားကိုရှိရင်ဘယ်လိုလုပ်လိုက်လဲဆိုဟုတ်ပြီဆရာပြောပြကဘာမှာ psychology ရှိတယ်ဆိုဒီ philosophy ရှိတယ်ဆိုတော့ပကြီးကသိစမ်းကြတာပဲလေ philosophy ကပါပြောတယ်ပကြီးကစမ်းကြတာမဟုတ်ဘူးလေစိတ်စမ်းကြတာဒါ philosophy ဒီလိုနားလည်လေဒီမှာမကြီးကစမ်းကြတာမဟုတ်ဘူးစမ်းကြတာစိတ်စမ်းကြအခုလိုက်ပါတာဒီဈေးရောင်ကိုရောင်ကြပုံဆွဲလိုက်တာမကြီးဆရာဆွဲတာပုံစိတ်ကဆွဲတာနဲ့လားဒီဈေးကိုစိတ်ကဆွဲတော့ဘာဖြစ်လဲရောင်ကြဖြစ်တာဒါကြောင့်မလို့ရောင်ကြဖြစ်တာမိမဖြစ်တာရောင်ကြဖြစ်ခြင်းနဲ့စိတ်ကြောင့်ရောင်ကြဖြစ်လာကြတာမိမဖြစ်ခြင်းနဲ့စိတ်ကြောင့်မိမဖြစ်လာကြတာဈေးပုံတွေကတော့ဖြစ်တာမဟုတ်ရုပ်ဏဖြစ်သွားတာအဲ့ဘက်သူကအဲ့လိုကြီးစဉ်းစားမိဒီဈေးပုံကမကြီးကရဲ့ဆွဲသူရဲ့เอล่ะตัวไอ้ตัวว่าตะกามาล้อได้ตัวเปียกูว่าอ้าวตีน่ะแม้บัวเนี่ยดูดิมาเนี่ยดูตัวไอ้ฉิ่งสะไปเนี่ยเนี่ยมาชิ่งถั่วตัวเออแล้วกูอ่ะซ่าเนี่ยตีพี่แล้วแหละตีตะลุลุไม่ตีตะลุลุดิลุเพิ่นเออแล้วกูยังก็ปะจีก้าเนี่ยกูไม่ตีน้องปะจีซ้วยนี่แหละซี้ชิ่งตะดาละกันกูว่าปะจีก้าอยากจะบ่ซ้วยดิแม่บ่บ่ซ้วยดิโอเคบลูซ้วยเลยนะเสียบ่ဒီဆရာဆွဲတာပေါ့ဘုအဲနောက်ဆက်တဲ့တန်ဖိုးရှောင်းလို့ပြောတယ်ကဘာမှာ philosophy တွားကြည့်ဖတ်တာဘလို့ကြီးတယ်လေပကြီးကားစမ်းကြည့်ပကြီးကားစမ်းကြည့်တာမဟုတ်လို့ပကြီးစမ်းကြည့်တာစိတ်စမ်းကြည့်တာ philosophy လောက်တွားတယ်ခါလေအဲ့ဒါကလေယောက်ျားပုံမှန်ပတ်လို့တာပကြီးဆွဲတာပေါ့စိတ်ကဆွဲနေတဲ့စိတ်ကြောင့်ဒီယောက်ျားပုံဆွဲနေတဲ့စိတ်ကြောင့်ယောက်ျားပုံပြန်သွားမိန်းမပုံဆွဲနေတဲ့စိတ်ကြောင့်မိန်းမအဲ့ဒါသဘောပေါက်တယ်ဟုတ်ပြီအဲ့ဒါပဲဒုဘဝမှာယောက်ျားဖြစ်ဖြစ်တဲ့စိတ်ကြောင့်ဒီယုတ်တယ်ညယောက်ျားဖြစ်သွားတာမိမဖြစ်နေတဲ့စိတ်ကြောင့်ဒီယုတ်နယ်ပါပြီ။မိမဖြစ်နေတာ။အဲ့ဒါပဲ။ထိုင်နေတဲ့စိတ်ကြောင့်ဒီယုတ်နယ်ပါပြီ။ထိုင်နေတဲ့ယုတ်နယ်ပြ။ထားနေတဲ့စိတ်ကြောင့်ထားတဲ့ယုတ်နယ်ပြ။သွားနေတဲ့စိတ်ကြောင့်သွားတဲ့ယုတ်နယ်ပြီးနေပြီ
ထူးစဉ်းစားနေရတော့ဘလို့တော့ဘီဒါကြီးကိုကျွန်တော်တို့ကဘလို့စဉ်းစားနေကြအောင်ပါဘုံဒီရုပ်ကံကြီးကိုဉာဏ်နဲ့မအဲ့လိုမပေါ်ကြသေးဘူးလားဟာမပေါ်သေးဘူးလားပေါ်ပါပြီဆရာပေါ်တယ်လို့ကတော့မပေါ်ဘူးလို့ဖြေစားရင်းရှင်းလို့စဉ်းဉေပြင်းပေါ်ပဲရင်းမရှိလို့မစဉ်းဉေတော့မပေါ်သေးဘူးဆရာရေစဉ်းဉေအောင်တတိနဲ့စဉ်းဉေအောင်လည်းဒီမှာလို့ဆုံးကြရအောင်အဲ့လိုပြောနေသာသာမပြောနဲ့ဘုရင်ပေးနေစဉ်းစားဘူးရောက်နေပြီဟုတ်ပါပြီခုမတက်တော့လားဒီရှင်းစိတ်ကောင်းစေလို့မြင်ရတဲ့ကုသဉာဏ်စေနာလို့ကြောင့်ဒီဘဝမှာပဲနောက်စိတ်မှာကိလေသာကင်းပြီးမညာမတဲ့နေပါဘူးမြတ်မောကုတဲ့ပုဂ္ဂိုလ်မှာဖြစ်ကြပါသေးလို့ဆုတောင်းတဲ့ခဏတားမှာဖြစ်ပါတယ်အာဒုသာသာဓုဒီတော့ဒီမှာဒီမှာလည်းဝိပဿနာပွဲဆောင်တိုင်းကတရားတော်ဆုံးများအထူးအင်ကြီးဖြစ်ရှိပါတယ်နော်ခန္ဓာကိုဗုဒ္ဓသာသနာစီဝံတိတိ3ရည်ရည်ဆိုပြီးခန္ဓာနာမှာဖြစ်ပါတယ်